ဟောကြားပေးမှာကတော့ဆရာတော်မြို့နယ်တစ်မြို့နယ်မှာမဖြစ်မနေဟောတဲ့တရားတစ်ပုဒ်ပေါ့မေတ္တာဖြင့်စီးပွားရှာခြင်းတဲ့ဘာတရားလဲစာအုပ်လည်းရှိတယ်ဒီဟာမှာစာအုပ်ထဲမှာမပါတဲ့အချက်တွေလေးထည့်ဟောပေးပါမယ်နော်ကြည်ကြဲဝန်းရိုးတော့အဲ့စာအုပ်လေးဖတ်ကြပါဒီစာအုပ်ကစီးပွားရေးတရားပေါ့ဘာတရားလဲစီးပွားရေးတရားဆရာတော်သိနေမကောင်းဘူးနေမကောင်းတဲ့ကြားတွေကနေဟောရတာဒီနေ့တော့ဆုံးမစားနိုင်ဘူးစုပ်ပြုတ်လောက်ပဲတော့ပြောရင်တော့ပန်းပြီးတော့ပင်ပန်းပြီးတော့ဖြားတာတော့အေးတဲ့ပူတဲ့နေရာနေပြီးတော့ဒီအေးတဲ့နေရာချက်ချင်းရောက်သွားတော့ခန္ဓာထဲမှာရှော့ဖြစ်တယ်လို့ပေါ့လေတိတ်တိတ်ခဲပြီးတော့ဒီနေ့ညဆိုအတန်တော်ကိုပျောက်သွားတယ်ချောင်းကလည်းဆိုခုမှလည်းတက်တာတော့ပါသေးရဲ့အဲ့တော့ဒီတရားကမဖြစ်မနေဟောရမယ်တရားပေါ့ဟောရမယ်တရားဆိုလို့စောစောဘုန်းကြီးကတော့ဘာမှမဆိုပြည့်တဲ့တရားအာမဘာနေပါဖျားလို့မဆိုလိုက်ဘူးလားတော်တော်လှင်နဲ့ပြည့်တဲ့ဖက်အဲ့ဒါဟိုကလေးသွားတတိယလို့တို့ပြည့်တဲ့လှင်နဲ့စောစောဟိုတည်းကပြည့်တဲ့လောက်မဆိုးပါဘူးအဲ့မှာဆရာလူငယ်တွေဟောနေကြတရားပေါ့ဒီမှာလဲကျောင်းသားတွေဟောကြရင်မစောင်းဘွဲနေလို့ဟောဖို့မလို့နောက်တော့ဆရာတော်ကမြို့သမီးရောက်ပြီဆိုရင်ဒီထက်တန်းကျောင်းသူကျောင်းသားတွေပါဒီတရားကိုဟောပေးတယ်ကလေးတွေကနာဖို့ခဲနေတာဟုတ်ဘုရားဆောင်ဘွဲနေတော့စဉ်းစားဖို့မလို့တော့ပါလေဆိုတော့ကလေးတွေဟောဆရာတော်ထည့်ဟောပေးတယ်မရှက်ရမယ့်အရာ၃မျိုးတဲ့မရှက်ရမယ့်ဘယ်နှမျိုးတဲ့စာနကြဏီတိမှာလာတယ်။ဘာတွေလဲဆိုတော့ပညာသင်ရတာမရှက်အောင်တဲ့။ထမင်းစားတာမရှက်အောင်စားခြင်းတိုင်းစားတရားဟောတာစကားပြောတာမရှက်အောင်ပြောတဲ့နောက်ပြောရတယ်ဟောတဲ့နောက်ဟောရတယ်။ရှက်ရတယ်ကြောက်ရတယ်ဆိုတာမကောင်းတဲ့အလုံးမှရှက်ရကြောက်ရတာမှတ်ထားကြ။မရှက်တဲ့အလုပ်ကိုရှက်ရင်ကြီးပွားတဲ့လောက်မကြီးပွားဘူး။ကိုမြန်မာပြည်ကဒီလိုဆရာတော်ဘုရားကြီးဘာသာရေးလို့တွေပရိဒတ်တွေအောင်မြင်စွာမလုပ်နိုင်ဘူးလားအဲ့ဒါတရားဟောလို့ပေါ့ဟောပြောခြင်းတက်ပညာကျွမ်းကျင်လို့အောင်မြင်တာတို့ဘုရားအောင်ဆိုင်လည်းပဲတပြေလုံးကမလေးစားကြဘူးလားအဟောတာအကောင်းတာတော့သိချလေ့ကျင့်ထားတာကုသိုလ်အမေရိကန်သမ္မတအိုဘားမားအဲ့အဟောကောင်းလို့ကိုသမ္မတဖြစ်သွားဟောပြင်းတဲ့ပညာကိုကြောက်เสียမလို့လေးလာဘုန်းကြီးတို့ကတော့စားတော့တက်တယ်ဟောရမလို့ဒါအရှစ်စားချဆရာတော်ပေါ့သူတပည့်အဲ့လိုရှက်တာကိုသူဆရာမသိဘူးရတော့အဲ့ဆရာကသူတပည့်ကိုတောင်းပေးတယ်ဒီအဲ့ဒါမင်းတရားဝဲရှိတယ်မင်းဟောပေးအလှတရားဝဲငါကိစ္စရှိလို့တခြားမျိုးကြွမယ်ဆိုကြွတော့အဲ့နေရဘုန်းကြီးရဲ့ဒီဘုန်းကြီးအဲ့မပြောဘူးတရားဟောမှကြောက်လို့တဲ့ဘယ်လိုမှတက်ပြီးတော့တုံးနေပြီဘေးသက်တွေကဩကာတလည်းပြောင်းလို့ရှိခိုးရောဘုန်းကြီးဘေးသက်တို့ဘယ်လိုမှတည်းဒေးတွေပါချပြီးတတိလက်သွားတယ်စိတ်ုံတင်လိုက်ရတယ်သိလားမနေ့နာနဲ့ယူပါတယ်အဲ့ဒါနောက်စိတ်ဆိုးပြီးတော့ကြောင်းအောင်ထွက်တယ်တရားဟောကလို့မနေတော့ဘူးဒီကြောင်းဒါတော့အနေထိုင်တအားကောင်းတယ်စားလက်တက်တော့လူကတော့ဒါချီညူခံရတယ်အဲ့လိုနဲ့3 လလောက်ရှိတော့အင်ဂျင်တစ်ထောင်ကျော်လောက်ရှိတဲ့ရွာကြီးတွေရွာကဘုန်းကြီးပြန်တော်မူတော့ကျောင်းတဲ့ဘုန်းကြီးရှာတော့သူ့သဘောကျတယ်ဥပဒေကလည်းတန့်နေထိုင်အကောင်းစားတတ်တယ်သူအားနေချက်ကတရားမဟောတတ်တဲ့တခုပဲဒါနဲ့သွားပြင်ရရွာကိုကြွပါဗျာဘုန်းကြီးမရှိတော့လို့ကျောင်းထိုင်တော်မူပါကျောင်းအပ်ပြရစီလူပြရသည်ဆိုတော့သူကလည်းပြောတယ်တရားမဟောရရင်ထိုင်မယ်အရှင်ဘုရားရေနဲတဲ့တောင်မဟောဘူးလားနဲမှာကိုမဟောရဘူးလားတီလာပေးရောဖြစ်ဆိုတီလာပေးလိုက်တော့ဖြစ်ပါတယ်ဒါနဲ့စာချုပ်နဲ့ပြင်ရတယ်ဘယ်တော့အခါမှတရားမဟောခိုင်းမှာဘူးဆိုပြီးတော့လိုက်သွားတယ်သိလားဟိုကြတော့အရှင်ဘုရားတဲ့ကျောင်းအပွဲဆိုရင်တော့အခမ်းအနားရှိတဲ့အခါမှာရှင်ဘုရားပြည့်တဲ့မြောက်တီလာလေးပေးပြီးတော့ဟောရတာတော်တော်ချွေပါဘုရားတဲ့ပြီးရင်ရေစက်ချရုံမှာပဲတဲ့လုံးဝတရားဟောစရာမလိုပါဘူးတဲ့အေးတော့ငါတခုံပဲတဲ့ပုံမပြောစရာမလိုဘုရားဘုန်းကြီးပဲနေရာမွေးတယ်အဲ့လောက်ပြောရပါပြီတဲ့ဒါနဲ့အဲ့ဒါခန္ဓာအခုလိုပြည့်တဲ့ကများတယ်ပြဒီပြင်တနေ့လုံးဝဘုန်းကြီးလာဖူးကြတာကိုတောင်းတဲ့အစ်ဘုန်းကြီးဆိုတော့ဘယ်လဲမရထောက်ဆံနေပြတယ်သူနည်းနည်းကြောက်တော့သူကြောက်သေးတာမသိလား
ဒါပေမဲ့စိတ်ကိုတင်းထားတယ်ဒီကတော့သေးတွေပါထွက်မကြတော့ဘူးအဲ့တော့ပိဋကဩဃာတတဲ့ကတော့နည်းနည်းရင်းတော့တုံးလာတယ်တဲ့ချက်တော့ရှက်နေတာပေါ့လေအဲဆူလဲပြီးတော့လွဲတော့တာပဲစုဝေးရမှာကကတော့တော့ကုသိုလ်ကံစေတနာတို့ကြောင့်အနာမျိုး96ပါးလွတ်ပြီးတော့ချမ်းသာဒုက္ခမျိုးစုံနဲ့ပြည့်စုံသည့်ပြည့်စုံဒါလေးပဲအဲ့ဒါလေးကိုပြောင်းပြန်လည်သွားတယ်။ဘာလို့ပြလိုက်လဲဆိုတော့ဤတို့ကတော့တော့ကုသိုလ်ကံစေတနာတို့ကြောင့်အနာမျိုး96ပါးနဲ့လောဘတွေပြည့်စုံကြပါစေ။သူ့ရှိခိုးမှာအနာတွေပေါ့ဘူးနော်။ပြီးရဟုတ်လား။အပြည့်တက်ကတော့ကြီးတော့သူချွေးတွေပြန်ပိုးရှက်ပေါ့ဗျာနော်။ဒါနဲ့ခါတော့သူ9ပါးသေးလောက်မြန်မြန်ပေးတယ်မြန်မြန်ဆင်းပြေးခြင်းလို့ပြီးတော့လွဲပြန်ရောပါဏိပါဒအတ္တနာပြီးတော့တကယ်ကြတော့9ပါးသေးလောက်ဆိုတော့ကာမေတုဆိုအောင်မှာဟုတ်ဗျာအဲတော့10ပါးသေးလောက်တွေကအာပြမစရိယဝေရမဏိတို့မှာတုတ်သွားပြန်ပြီပေါ့ဘုန်းကြီးကမှာတုတ်မယ်လို့ပြိတ္တကနားလေတယ်ဩဒီဘုန်းကြီးဒါအတွေ့အကြုံမရင်သေးလို့မှာဆိုတာပြိတ္တကအမှန်မြင်ဆိုတယ်ပေါ့ဗျာကာမေတုသမာဓိယာမိပေါ့အဲကြောင့်သူမှားမှန်းသိသွားတယ်ဟောပြတဲ့တေပညာကျွမ်းကျင်ရင်ဟိုပြိတ္တကမှန်သွားပဲရှေ့မှုတာဝါဒသွားပါလားမသွားဘူးသူကနောက်ကကာမတုလိုက်ဆိုပြန်ရှေ့ရပြိတ္တကမှုတာဝါနောက်ကဘုန်းကြီးကမှုတာဝါဒပြိတ္တကတူတာမေနောက်ကဘုန်းကြီးတူတာမေတွေကကြတော့ပြိတ္တကဒီလာပဲဘုန်းကြီးကဒီလာယူဆုံးလဲဆုံးရောက်ပြိတ္တကလည်းပဲဗတိမုံတော်ချသွားတယ်အပမဒိနတမ္ပါဒိဋ္ဌာဘလင်ဝဘုန်းကြီးကအာမဗန္တိပါဖေဟာဒီပါရှိသမျှရှိအကုန်ပွဲရောဒီလားဘုရားလည်းပဲဒါအမြန်ကျောင်းကနောက်ကလိုက်ရမလို့ဖြစ်နေတယ်ဒါနဲ့သူချူးတွေပါလေပြန်ပြီးတော့သူတကာကြီးတူတူကြီးတော့တကာကြီးချင်းနေမကောင်းဘူးသူဩဝါဒလည်းမချွေရဲတော့ဘူးအဲရေထဲချပြီးတော့လစ်တော့မယ်တဲ့ဒါနဲ့အစီအစဉ်ပြောင်းရတယ်ဩဝါဒပေးတဲ့အစီအစဉ်မရှိတော့ပါဘူးရေထဲချပါရေတော့ခွက်တကန်ကြပါပေါ့ရေထဲခွက်ချကြတော့ယတနာတက်ပြန်ရောသူကတိုင်းနာဘုန်းကြီးပြတကားအတိတ်မပေးပြန်မှုတဲ့အဲ့ဒါတို့ရေထဲချတဲ့ကာမအိမ်ဆောင်နဲ့မျိုးဆောင်နဲ့ရွာဆောင်နဲ့ဆိုတာအမြတ်ပေးရတာကိုသူကသိုးတဲ့အိမ်ဆောင်နဲ့အမျိုးဆောင်နဲ့ရက်ွက်ဆောင်နဲ့ဆိုတော့နတ်တွေလည်းအစုပ်ပြတ်တွေကြီးကောင်းတဲ့နဲ့မပါတော့သိလားအဆုံးသက်ကပိုဆိုးတယ်သူကဘယ်လိုဆုံးသက်တယ်ဆိုတော့ကျောင်းတော်တဲ့ကုသိုလ်ကံစေတနာတို့ကြောင့်ဟုတ်လားလူစည်းစိမ်နဲ့စည်းစိမ်အချင်းချင်းခံစားပြည့်လျင်ကြွတန်းဝင်ကြပါစေကုန်သတည်းပေါ့ကြွတန်းဝင်တယ်ဆိုတာနိဗ္ဗာန်ရောက်တာပေါ့ဗျာအဲ့ဒါသူကဘယ်လိုပြောတယ်မှတ်တော့ဤသို့ကြောင်းလွယ်တဲ့ကုသိုလ်ကံစေတနာတို့ကြောင့်လူစည်းစိမ်နဲ့စည်းစိမ်အကြည့်ကြည့်ခံစားပြည့်လျင်ကြွတွန်းဝင်ကြပါစေကုန်သတည်းပြီးရောသူ့ကျောင်းလူမှာအကုန်ကြွတွန်းတဲ့ရောက်ကုန်ကြတော့တော်တော်ဆိုးတဲ့ဘိုးကြီးပဲနော်အဲ့ပြည့်တက်ကရည်သူမှာချောချူတွေကပြန်ခါပလင်းမမြန်မြန်ဆင်းနေသိလားမြန်မြန်ဘုန်းကြီးကရှက်လို့ကြွပါတယ်ဆိုမှအဖွားတယောက်ကဒီဘုန်းကြီးကြီးညို့လို့တဲ့ဇပင်သွားခင်းတယ်အဲ့ဒါမမြင်မဆန်းတဲ့ဒကမာကြီးလယ်မျိုးတက်နေသွားတယ်အောင်မလေးတော့ဆိုကြံနေတယ်သိလားဖြစ်မှဖြစ်ရလေနော်တခုမှအဆင်မပြေဘူးအခုတော့အဆင်ပြေပြီစားကြစို့နော်အဲဒီတော့လည်းအတန်လေးနဲ့ပြန်ထွက်တယ်ဘုရားရှိခိုးလိုက်ဆိုကြဗုဒ္ဓဂုဏံတကေသံအဟံဝန္ဒမိပါဖယာဗုဒ္ဓဂုံကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါ၏ဖယာဓမ္မဂုဏံတကေသံအဟံဝန္ဒမိပါဖယာဓမ္မဂုံကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါ၏ဖယာတံဃာဂုဏံတကေသံအဟံဝန္ဒမိပါဖယာတံဃာဂုံကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါ၏ဖယာမာတာပိတုဂုဏံတကေသံအဟံဝန္ဒမိပါဖယာမိဘဂုံကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါ၏ဖယာ
အာစရိယဂုဏံတကိသံအဟံဩဒမိပါဖယာဆရာကိုကိုဤယုံကြည်မြတ်တို့လက်ဆုံးမို့ရေခိုးပါ၏ဖယာကဲအနန္တငါးပြားမှတ်ပြီးတော့ဥချကြအနန္တငါးပါးကိုရေခိုးပြီးတဲ့နောက်တရားပုဂ္ဂိုလ်တရားနာပုဂ္ဂိုလ်အလုံးတို့ရဲ့အေးမြကြည်လင်တဲ့မေတ္တာရည်ကြံတွေကိုတတ္တလောကကြီးရာဘက္ခဖြန့်ပြီးတော့မေတ္တာပူဇော်ရအောင်စัจ java လန္တ၌ရှိကြကုန်သောလူနာမြမတတ္တဝါအလုံးဝေယံကြောင့်ကြာဆင်းရဲကင်း၍ဘိုးစိတ်နှပြချမ်းသာကြပါစေကောင်းကျိုးလူရာဆန္ဒပြေဝကြပါစေစัจ java လန္တ၌ရှိကြကုန်သောလူနာမြမတတ္တဝါအလုံးဝေယံကြောင့်ကြာဆင်းရဲကင်း၍ကိုယ်စိတ်နှပြချမ်းသာကြပါစေကောင်းကျိုးလူရာဆန္ဒပြေဝကြပါစေကဲအနန္တငါးပြားရှိခိုးမြတ်တာလည်းပွားများပြီးတဲ့နောက်ပြည့်တဲ့ပေါင်းသူတော်ကောင်းအလုံးချမ်းသာတဲ့ဣရိယာပုနဲ့ထိုင်ပြီးတော့မေတ္တာဖြင့်စည်းဝါးချခြင်းတရားနာကြရအောင်ဒီတရားဟောရခြင်းအကြောင်းတစ်ချက်ပြောပြမယ်ပထမတစ်ချက်ကဆရာတော်2006ခုနှစ်ကဩစတြေးလျနိုင်ငံမှာသွားတော့အဲ့ဒီကလူငယ်များကမေးခွန်းတစ်ခုမေးပါတယ်မြန်မာတွေဟာအမြင့်မြတ်ဆုံးဗုဒ္ဓဘာသာဝင်တွေဖြစ်ပါလျက်ခဲနဲ့အလူဒါနတွေအများကြီးပြုပါလျက်ခဲနဲ့ဘာဖြစ်လို့ကဘာမှာအစင်းရဲဆုံးဖြစ်ရတာလဲအဲ့မေးခွန်းလေးမေးတယ်အဲ့မေးခွန်းကိုဖြေလိုက်တာမေတ္တာဖြင့်စည်းဝါးရှာခြင်းစာအုပ်တို့ဖြစ်သွားဒီမှာတော့တရားဝဲဆိုတော့တဏှာကြီးတာလောက်မှာပဲဟောမှာဆိုတော့စာအုပ်ထဲလောက်တော့မစုံဘူးပေါ့စာအုပ်ထဲမှာပြည့်ပြည့်စုံစုံရေးတာအဲ့ဒါဟောခြင်းအကြောင်းတစ်ချက်ပေါ့နောက်တစ်ချက်ကတော့တို့မြန်မာပြည်တပြည်လုံးလိုက်ချင်ပြည်တယ်များတချို့တိုင်းတဲ့ပြည်နယ်တွေဟာဆေယုံပေါ်ရင်10ပုံလောက်အစ္စလမ်ဘာသာဝင်တွေဖြစ်သွားကြပြီဒီတန်းဆက်သွားနှစ်100လောက်မှာတို့မြန်မာပြည်အင်ဒိုနီးရှားလိုမွတ်စလင်နိုင်ငံဖြစ်သွားနိုင်တယ်ဘာကြောင့်လဲဆိုရင်တို့မြန်မာတွေတအားဆင်းရဲသွားကြလို့ပဲအဲ့ဒီဘာသာခြားလူမျိုးခြားတွေကတအားကြိုးစားတယ်တို့မြန်မာအများစုကချမ်းသာကြည်တယ်လည်းသိမရှိဘူးအဲကြောင့်မြန်မာအများစုလည်းမချမ်းသာကြဘူးတချို့အသုံးပြုံးကြည့်တော့ဆင်းကိုဆင်းရဲသွားတယ်အဲ့တော့တို့ကိုမိတ်မြို့နယ်ထဲမှာပတောင်းဆိုတဲ့ရွာကြီးတွေပါရှိအင်ဂျင်1000ကျော်ပေါ့မွတ်စလင်ရွာကြီးဗလီတက္ကသိုလ်ကြီးပါရှိတဲ့ကြတော့ဒီတက်မတော်ဆိုကလက်ထက်ပေါ့ပြီးခဲ့တဲ့10နှစ်ကျော်လောက်ကရဲဘော်လေးတယောက်ညမှာကင်းဆောင်ရင်အဲ့ဒီရွာလေကောင်တောင်ကမူကြီးဘွားနေပြီးတော့ရောင်ကြီးတွေလွတ်တာကိုတွေ့ရတယ်။ဒါနဲ့အဲ့ဒီတော့မာရကဥက္ကဋ္ဌဘုံမဆိုးလေးအကြောင်းကြားပြီးတော့တွားကြည့်ကြတော့စီရီလည်းမဟုတ်ဘူး။ရုပ်ဝါးလည်းမဟုတ်ဘူးဘာသာကြားတွေဆောက်ထားတယ်အိမ်သားကြီးအောက်ကရောင်ကြီးတော့လွတ်တာဖြစ်တယ်။အမေကတေးကြရေးလားတေးကြပါလေဒီနေ့ကအဲ့နဲ့အဲ့အိမ်သားကြီးကိုဖြိုချပြီးတော့အောက်ထိဘူဒိုဇာတွေနဲ့နှိုက်ပြီးတူလိုက်တဲ့အခါကျတော့ဒီအိမ်သားအောင်းနှံကဲ့ရဲ့ထဲကနေပြီးတော့ဓာတ်တော်တက်ကြီးသွားတွေ့ဓာတ်တော်တွေမွေးတော်တွေထာပနာတွေရုပ်ဝါးတွေပါတွေ့ရတယ်အံ့ဩသွားကြတယ်ဆရာတော်အဲ့ဒီမှာဇီရီပြန်တယ်ကိုနေခင်တရားတော်တော့ခေါ်ခဲ့တယ်ဒါတော့အဲ့ဒီမွတ်စလင်တွေကအဲ့ဒီဓာတ်တော်တွေကိုညဝင်လုပြီးတော့မြစ်ထဲကိုပြစ်ချဖို့ကြိုးစားတယ်
ဟောသူတို့အဲ့ရွာမှာတေးမှာဘုရားဘာသာမရှိဘူးလေအဲ့တော့ငါတို့ရွာလေကောင်မှာဘုရားဘာသာစတိမတရားဘူးဆိုသူတို့ခါတယ်ဗလီထဲမှာတိုင်ပင်နေကြတာလေသိလားဟောင်းနေလူယူလိုက်အယောက်20ညောက်တာတော့ဝိုင်းပြီးတော့အဲ့တက်တော်မူတဲ့လူပြီးလို့ရှိရင်ဒါမြေထဲသွားပြစ်ချကြဒီမတရားဘူးဆိုပြီးကံကောင်းတာကမွတ်စလင်နဲ့ချွတ်ဆွတ်သူတဲ့ဗုဒ္ဓဘာသာတယောက်ကအဲ့ဒီညမှာသူကဗလီတဲ့လေးလာမယ်ဆိုကလောင်းဆောင်ပြီးတော့လိုက်သွားတာအဲ့ချိန်မှာစီးပြီးတော့သူရှိတဲ့ထိုင်ပြီးတာဖြစ်နေတာအဲ့ဒါနဲ့တန်းမှုတော့အကြောင်းတန်းမှုကိုလည်းအဲ့ဒါသူတို့ဝင်ထွက်ပြီးတော့ကျင်းရမယ်လို့လိုရဲလို့ကြည့်မလို့တရွာလုံးပြောင်းပြမယ်ဆိုမှမလို့ရဲတော့တာအဲ့ဒါပဲအခုဇီဒီလေးတော့တည်ထားတယ်ဗုဒ္ဓဘာသာတော့မရှိဘူးပေါ့ဇီဒီနေနဲ့တော့ဟိုလူသားရဟန်းတော်တစ်ပါးတော့ခြေခွဲစရာကြီးပေါ့ဘာသာခြားတွေအလယ်မှာဇီဒီတော့ဖြစ်တယ်ကိုယ်ကောင်လည်းတော့မရှိဘူးဘာကြောင့်ဒီလိုပြတမန်ကြောင့်လက်ကြည့်လိုက်တော့ဒီရွာဟိုးလုံခဲ့တဲ့နှစ်ပေါင်း100လောကဗုဒ္ဓဘာသာရွာကြီးတဲ့ဘာရွာကြီးတော့အင်ဂျီ1000ဆိုရင်လားဟို950လောက်ကဗုဒ္ဓဘာသာအင်ဂျီ340လောက်ပဲဘာသာခြားပါတယ်ဒါပေမဲ့တို့မြန်မာတွေကပြောခဲ့တဲ့အတိုင်းတမ္ပရာ၄ပါးချုပ်ယွင်းတော့ဆင်းရဲတယ်အဲ့ဒီဘာသာကြလူမျိုးခြားတွေကတမ္ပရာ၄ပါးပြည့်စုံလို့ချမ်းသာတယ်အဲ့တမ္ပရာ၄ပါးဟာမြန်မာတွေမသိသိဘူးလားအခုပြောပြတော့မယ်ဒါဟာမြန်မာတွေဆင်းရဲခြင်းအကြောင်း17ချက်ထဲမှာတစ်ချက်ပဲတမ္ပရာ၄ပါးကဘာလဲဆိုရင်နံပါတ်1ကဥဋ္ဌာဏတမ္ပရာတဲ့ဇီဝဥစ္စာကိုထားကြွလုံးလောက်ဝိရိယနဲ့ကြိုးစားမယ်တဲ့ဇီဝဥစ္စာပါတယ်တော့အဲ့ဒါမှအောင်မြင်ပါဒီအခုဒီနေ့အဲ့ဒါဆရာတော်တောင်ကြီးရဓမ္မကြီးတယောက်လာတယ်သူတို့ဆိုကြလင်မယား2ယောက်ထဲနဲ့ဇီဝလောက်ထားကြအများကြီးပဲတောင်ကြီးမှာစီဆက်ရှိတယ်နောက်တစ်ခါတခြားစက်ုံလေးလည်း6ယုံလောက်ရှိတယ်မကွေးမှာလည်းရှိတယ်မန်းလေးမှာလည်းရှိတယ်နောက်တစ်လည်းထပ်ပြီးတော့လောအောင်ပါတယ်အခုဆိုသူတို့ကဒါတရုတ်နည်းနဲ့အဲ့ဒါစီကြီးတဲ့စက်ယုံကြီးတွေပါလုပ်ပြီးတော့ရောင်းနေပြီတိုးချဲအောင်မှာအဲ့ဒါဥဋ္ဌာဏတမ္ပရာခေါ်တယ်မာတမ္ပရာထားကြောင်းလုံးဝဦးတဲ့နဲ့နေတိုင်းတိုးတက်အောင်ကြိုးစားနေနေတိုင်းကြိုးစားနေဘယ်အဲ့လိုကြိုးစားရင်ဘယ်ဘာသာဝင်ကြိုးစားချမ်းသာမယ်မှန်ဘူးလားပြည်တယ်များအဲ့ဒါပဲကြိုးအောင်မြင်မယ်တိုးတော့အဲ့ဒီတစ်ချက်မအောင်မြင်သေးဘူးနံပါတ်1ကအာရခတမ္ပရာဆိုတာရရှိလာတဲ့ဇီဝဥစ္စာတွေကိုမကုံတဲ့နာမကုံဆောင်းရှောက်ရမယ်ဆိုလိုတာတော့မိမပြောပါတွေမလဲစားကြတဲ့လောင်းကစားတွေမလုပ်ကြတဲ့တေးသေးတွေမတော့ကြနဲ့လို့ပြောတာအဲ့ဒီဘာသာချက်တွေမလုပ်ဘူးတို့ဘုရားဘာသာအများစုအကုန်လုပ်တယ်မိမအပြောပါလဲလိုက်စားတာပဲလောင်းကစားလဲလှုပ်ထားတေးသေးလည်းပြောမနေတော့အောက်ကြတာအဲ့တော့အဲ့ဒီဘာသာချက်တွေကချမ်းသာလားမြန်မာတွေကမွေးလိုက်တယ်နံပါတ်3ကသမ္မဇေဝိတတံပရာဟိတဲ့အဝင်အထွက်တွေမျှတအောင်သုံးဆွဲတဲ့3000ဝင်ပြီဆိုရင်တည်း3000ဝင်ရင်2000နဲ့လောက်အောင်စား1000ကြည့်ပါအောင်စုငါတို့ကဟုတ်လားအာထုတ်ခါစားပဲဟင်းကွက်ဆို2ကွက်3ကွက်တော်ပြီပေါ့ခုတော့ဟာကျက်သားရောဝတ်သားစိတ်ကလေးအကုန်ချက်စားရတာက3000ကျက်သားဝတ်သားက4500 1500အကျွေးမတင်ဘူးလားအကျွေးမကြောက်တဲ့လူမျိုးတွေမှာမြန်မာထိတ်ဆုံးကအကျွေးမြန်ဟာဒါအားယူကြတယ်ဒါနဲ့ပဲဆင်းရဲကုန်ကြတာဒါကြောင့်ပြောချင်ပါတယ်ကိုရတဲ့ငွေနဲ့ကိုတိုင်းတာပြီးတော့စားကြပါလို့ဒါတော့မိဘကြီးလည်းဆင်းရဲပါဒါမလို့အကျွေးအတင်မခံဘူးမေတခါလေးခဲခဲရှိတဲ့ကအိမ်မှာလေအမေတို့ကဆမ်းမြုပ်ပြုတ်တောက်တာဘုန်းကြီးတို့တောက်ဘူးတယ်ခုမှမရင်တော့မသိဘူးဒါအမေတို့ကဟိုအကျွေးတွဲအကျွေးတော့မယူချင်ထုံးတယ်မယူဘာမှမယူဘူးဟုတ်တယ်အကျွေးယူတာတော်တော်ဆင်းရဲတာအကျွေးရှိနေစိတ်ဆင်းရဲအဲ့တော့စားစရာမရှိတဲ့ကအမေတို့ကဆမ်းပြုတ်တာဟိုတကြိမ်တော့မှတ်မိတယ်ဒါအမေကတော့ဟိုအစင်ပြေလို့ပြောတော့သားသမီးတွေဘာနဲ့မှဆိုမပြောဘူးပေါ့မရိယနေနဲ့သားတို့သမီးတို့အနေနဲ့အမေတို့အစာကြေအောင်ဆမ်းပြုတ်တောက်မယ်ဘုန်းကြီးတို့ပြောတော့ဝမ်းသာတယ်ဘုန်းကြီးဆမ်းကြိုက်တာဟုတ်သီလားအစင်ပြေလည်းမသိဘူးပြောတယ်ကောဆမ်းခုလည်းဆမ်းပြုတ်ကြတယ်မနေ့ကဆမ်းပြုတ်ခိုင်းတာဖြာလဲဖြာလို့အဲ့ဒါကြီးတဲ့ဒီကိုတော့ဘယ်လောက်မြတ်အသိဉာဏ်နဲ့လဲဆိုရင်လေအဲ့တော့ကြီးလဲငဲတယ်ဟိုကြီးလဲမကြည့်ဘူး10နှစ်သားဟိုဆမ်းပြုတ်လဲထည့်ပေးလိုက်ရောတကယ်ဆိုလို့ချင်းခိုးကြောင်ခိုးပဲအိမ်နဲ့တောက်ပါလားမဟုတ်ဘူးပြကြောအိမ်ရှိထွက်တောက်အမေကဒါအပြင်းထတဲ့ဒီအိမ်နဲ့ဝင်တော့အိမ်နဲ့ပြောင်းဝင်ခိုင်းတာဆက်တော့ဆက်တာဘူးသူတို့ကဆရာတော်မိဘတွေအကျွေးတယ်မခံဘူး
မရှိရင်ရှိတာနဲ့စားတယ်အဲ့လိုလုပ်စားမှာတော့အကျွတ်တမကမှာနောက်ကလျာဏမိတ်တတမနာမိတ်ဆွေကောင်းရှိရတယ်သူတို့ဘာသာကြလို့မရမိတ်ဆွေကောင်းရှိတယ်ချင်းချင်းကူညီတယ်ပတ်စံရှိတယ်အတိုးမယူမြန်မာတွေကအကိုမြန်မာအတိုးမတန်တဲ့စားယူဟာအချင်းအနိုင်ကျင့်ကြတယ်အဲ့လိုတမနာလေးမှာသူတို့ကပြည့်စုံတို့မြန်မာတွေကမပြည့်စုံတော့ကြတော့မြန်မာတွေဘာမှခြံနေလေတွေရာတွေအိမ်တွေချင်းတွေဟာသူတို့လည်းပေါင်းရင်ဆိုအကုန်ပါသွားတာသူတို့အကုန်သိနေသူတို့လူတွေများလာမြန်မာတွေနဲသွားနောက်ဆိုတို့မြန်မာလေးတွေနဲ့သူတို့နဲ့ရကုန်ကြတော့စီးပွားအောက်တန်းကြတော့ငွေနဲ့ပေါက်ယူကြတာပေါ့ဗျာအခုပြီးခဲ့တဲ့ဒီက5-8လပဲအောင်လံမြို့မှာအဲ့ဒါငါဖြူဖြူနင်းဆိုတဲ့ကလေးမလေးသူတို့ကဒါဆင်းရဲတော့အဲ့ဒါမွတ်စလင်ကလားအဲ့ဒါ350နဲ့သမီးကိုတင်တောင်းတာအဲ့ဒီအမေပဲလေလက်ခံနေတယ်ကြည့်ပေါ့သမီးကို350နဲ့ကလားရောင်းစားတယ်ဒါတို့ကောင်မလေးကဘူးတုဒ္ဒရှိတော့မယူလို့ဟိုစုပ်ပေးစားတာမေးလို့မရဘူးပေါ့350လက်ခံပြီးပြီဆိုပြီးအဲ့ကလားတော့လွတ်လို့ပေးတာတယ်နောက်တော့ကောင်မလေးဆေးစင်းရပြီးတော့မင်္ဂလာဆောင်မရမတန်ခင်မှာအဲ့ဒါအိမ်ထဲမှာကျိုးစိုးချပြီးတော့တေးပလိုက်တယ်နောက်တနေ့ကျတော့ဆရာတော်အဲ့ကောင်မလေးအုပ်ကူသွားရတဲ့ဗီဒီယိုမှတ်တမ်းကိုပြပေးဆရာတော်တပည့်လာလို့ရှိရင်ပါရင်လည်းပါရင်ပြီးတော့ထိုးပြပေးဒီခွဲဆရာ22နှစ်နဲ့တေးသွားရှာအဲ့ဒါဘာလဲဆိုဆင်းရဲလို့ဘာလို့လို့ကြည်စမ်းသိလေး50နဲ့ခုသမီးရင်းနဲ့တဲကြဘာသာချက်လက်ထည့်ပေးရက်တယ်အဲ့လောက်ယုံညံတော်မိပါလေလောကမှာရှိသေးတယ်ဒါကြတော့မိုင်မဲတော်မိပါလို့ခေါ်တယ်ယုံညံတော်မိပါလို့ခေါ်တယ်ငွေမတ်တဲ့မိပါလို့ခေါ်တယ်တုံးမရအဲ့လိုမိပါတွေအများကြီးမြန်မာပြည်ကခဏလေးဘုရားဘာသာပျောက်သွားကိုကတားမယ်သွားပေးစားတာအဲ့တဲ့ဆိုတော့မိပါရှိသေးတယ်တာဂေတာမှာဘယ်မှာတော့ဆရာတော်တပည့်မြေတိုင်းကျေတော်လည်းဟောပေးလိုက်ပါသူဒီနေ့မှမပါလို့မို့သူတို့မျိုးတို့နာတယ်တာဂေတာနဲ့တို့နာတယ်အဲ့ဒီမိဘဆိုကြည်စမ်းသမီးပြိုလေးကိုလေအသက်90ကလားယူမယငယ်ဖြစ်သွားထားပြီငွေလေး15သိန်းအဲ့ကောင်မလေးညစဉ်အဲ့ကောင်နဲ့တော့တာပဲအခိုးကောင်ကြီးဒီမှာ4ယောက်ရှိပြီသားလက်ခံတာပဲတဲ့နောက်ဆက်ကြအဲ့ကောင်မလေးညီမတယောက်ရှိသေးတယ်အဲ့ဒါ16နှစ်လောက်ရှိသေးတယ်အဲ့ကောင်မလေးကပါအဲ့လိုကလားတရားကိုရှာခိုင်းတယ်သူလည်းမယငယ်လှုပ်ချင်လို့ပါမိဘကိုလာလိုက်ရှာခိုင်းဟာချီကွဲစရာကောင်းလိုက်တာအဲ့လောက်ကိုမြန်မာတွေအောက်တန်းကျသွားပြီလားဒါကြီးသူ့နာမကလားတယောက်ရှိအဲ့ကောင်ဆိုလို့ချင်းမိမ14ယောက်ယူတာမြန်မာမာလေးတွေကြည့်ပဲလေအဲ့ဒါခုနလိုပေါ့ငွေမက်တဲ့အမျိုးရုပ်တဲ့မိဘတွေသားသမီးကိုရောင်းစားကြတာမြန်မာတွေဘာလာမို့တွေအများကြီးရှိတယ်ဒီပေါ်သားနဲ့ဆိုမြန်မာတွေကနှစ်မကြဘူးအကုန်ပြောက်မှာဒါကြောင့်ဒီတရားပွဲတွေကျင်းပတာအဲ့ဒါကာကွယ်တဲ့တရားပွဲပဲဒီလိုကာကွယ်မလို့ရင်တော့မြန်မာနေရှားနိုင်ငံဖြစ်မယ်ဘာနိုင်ငံတဲ့အင်ဒိုနီးရှားနိုင်ငံလို့ပြောတာအဲ့နိုင်ငံအင်ဒိုနီးရှားလည်းလေရင်ဗုဒ္ဓဘာသာတန်း200ကျော်အခုအစ္စလာမ်ဖြစ်သွားပြီလေရင်ဗုဒ္ဓဘာသာနိုင်ငံကြီးအဲ့လိုငွေမဲ့သောမိဘတွေကြောင့်ဖြစ်တာဒါကြောင့်တော့တာနဲ့ပဲဗုဒ္ဓဘာသာတွေကုန်သွားတော့အင်ဂျင်တစ်ထောင်လုံးဘာသာချဖြစ်တော့ခိုင်းအဲ့နေရာအရင်တော့ကတောင်ကုန်မွေးဆိုတာမဟုတ်ဘူးကျောင်းတွေကန်တွေဖရားတွေစေတီတွေအပြည့်ဗုဒ္ဓဘာသာမရှိမှတော့ဒီမှာကျောင်းမှာတန်ခါတွေနေလို့ရပါဦးမလားအဲ့ဒီတန်ခါတွေကအကုန်ထားခဲ့ပြီးတော့ထွက်သွားကြတော့စေတီတွေကျောင်းတွေကန်တွေဖရားတိုင်းကြံကြတော့အဲ့ဒါကြီးတော့ပြိုကျပြီးတော့အုပ်ပုံကြီးဖြစ်ဒီတဲ့နှစ်ကြတော့အုပ်ပုံကြီးကမြေကြီးပုံဖြစ်တော့ဒုံကုန်းကမှုကြီးဖြစ်သွားတာအဲ့တော့အဲ့ကောင်တွေလာပြီးတော့အိမ်သာဆောက်တဲ့နေရာကထာဝရတဲ့သွားပြီးတော့ရောင်းကြီးတွေထွက်နေတာမှန်တော့ဗျာဟိုလူတင်စားပြန်ရောင်းကြီးတော့ဟိုဓာတ်တော်မျိုးတော့ငါတို့ခဲကြပါဦးဟုတ်လားဓာတ်တော်မျိုးတော့ဖြစ်ပါလေခဲနဲ့ဘာသာကြရင်သာရောက်နေပြီလို့ဒါအော်ပြောတဲ့သဘောပဲဖြစ်တတ်တော့အဲ့တော့တို့ဒီပါလို့ဗုဒ္ဓဘာသာနဲ့ဘာသာကြဖြစ်တော့တဲ့အဓိကအကြောင်းကတော့မြန်မာတွေဆင်းရဲလို့မြန်မာတွေပါဖြစ်တာဒါကြောင့်ချမ်းသာလို့ကိုအရေးမကြီးဘူးလားဒါကြောင့်ဒီတရားဟောတာပဲအဲ့တော့ဗုဒ္ဓဘာသာတွေမြန်မာတွေဗုဒ္ဓဘာသာဖြစ်ရင်လည်းအလုဒါနပြုနဲ့ဆင်းရဲကြောင်းနံပါတ်1ချက်ကတော့တမ္ပဒါ4ပါးချုပ်ရင်လို့ဘာချုပ်ရင်ပြီးသွားတစ်ချက်ပြီးသွားနံပါတ်2ကတော့ပြင်းတာကိုရောင်ရဲတာလို့ထင်မှလို့နံပါတ်2ကပါတယ်တားဆိုတဲ့ချက်ကမတူဘူးနော်ပြင်းတာရောင်ရဲတာကိုခွဲပြမယ်ပြင်းတယ်ဆိုတာ
အလုံးမှမလို့ရသေးဘူးစီးပွားရေးလေးနတ်မှန်ရင်တော်ပါပြီအဲ့ဒါမပြင်းကောင်အာဟုတုကောင်လို့ခေါ်တယ်အဲ့ဒါရောင်ရဲတာမဟုတ်ဘူးပြင်းတာဝိရိယမထုတ်ချင်တာဒါဆိုရောင်ရဲတာဘယ်လိုအောင်ရောင်ရဲတယ်ဆိုတာကငွေကိုရသလောက်ရှာမယ်မိမိအတွက်သုံးကန်ဒီကြမှာတာမသုံးမနဲ့လောကအတွက်ပါဆွတ်လူတန်းပြီးတော့ရှော့သုံးတာကမှရောင်ရဲတာလို့ခေါ်ပါတယ်မြင်အောင်ပြောပါမယ်လူဆရာတို့ဒီလူဆရာတော်ဘုရားကြီးဟာအစိုးရဆက်ဆက်မလုံနိုင်ခဲ့သောသာသနာပြုပရိဟိတလုပ်ငန်းကြီးလုပ်နေတာအောင်မြင်တော့မယ်အဲ့ဒါကတော့ပြည်နယ်နေတိုင်း14ခုမှာအခါမဲ့မျက်စိကူဆေးရုံ14ရုံဆောင်မဲ့စီမံကိန်းကြီး10ရုံပြီးသွားပြီဘယ်နှရုံနောက်တော့4ရုံဆိုရင်ပြည်နယ်နေတိုင်းပြည့်ပြီနောက်ဆုံးဆောက်တာကတော့ချင်းပြည်နယ်မင်းတပ်မြို့အတွက်ဆောက်မင်းတပ်မြို့မှာဆောက်ဘယ်သူတောင်းပေးလဲဆိုတော့အဲ့မှာတက်လန်းကုမ္ပဏီပိုင်းဦးရှေဝင်းကိုတာဝန်ပေးတယ်အဲ့တော့မော်ရှင်ဝင်းအစေယုံကြီးကိုမင်းဥဆောင်ပြီးတော့ဆောက်ငါသိန်းတစ်ထောင်ထဲမယ်မင်းလည်းသိန်းတစ်ထောင်ထဲဆောက်မယ်ဗျာသွားဆောက်တယ်ပုံမှန်ကတော့အဲ့ဒါဟာသိန်းတစ်ထောင်ဆိုရင်ပြီးတယ်အဲ့မှာတော့ပြည်တော်မြေလမ်းကတားဆိုတော့ဟိုဗျဘယ်ခုတ်ကူနဲ့အဲ့ဒီမင်းနဲ့ပြီးတော့မိုင်90ကိုမိုင်90ကိုပြည်တော်မြေကြီးနှစ်ညအိတ်လောက်မောင်းရတယ်တားလန်းဆိုးတယ်အဲ့တော့ပစ္စည်းကုန်တင်ဒီပစ္စည်းစိတ်တဲ့တဲဖို့စိတ်ကများပြီးတော့သိန်း2000ပြီးမှပြည်တော်မြေသိန်း3600ကျော်ကုန်သွားတယ်သိန်းဘယ်လောက်ကုန်သွားတော့3600ကျော်ကုန်သွားနှစ်ဆနီးပါးကုန်သွားအဲ့ဒီဒီတခါကြီးလည်းဆရာတော်စာအုပ်တွေဖတ်တဲ့သူကလည်းပဲပြောရမှာဆိုလို့ရှိရင်ဒီလိုအပ်တဲ့နေရာမှာလှူတတ်နေပေါ့ဗျာအဲ့တော့သူကဆရာတော်ကြီးပြောဆရာတော်ကြီးတပည့်တော်ဒီဆေးရုံကြီးအတွက်တပည့်တော်တူတယ်ပဲတာဝန်ယူပါမယ်ဆိုပြီးတော့အဲ့ဒါပြည်သက်တို့ကြီးတူတယ်နဲ့3000သိန်းပေါင်း3600လှူလိုက်ပါတယ်ဆေးရုံပြီးသွားပါပြီနော်အဲ့တော့အဲ့ဒီတခါကြီးတူတယ်နဲ့သိန်းပေါင်း3600လှူလိုက်တယ်အဲ့လူကပြည်သက်တို့ကြိုးရောမရှိဘူးလားကုသိုလ်ရောမရဘူးလားအေးနောက်မှတ်ထားလူစရာတန်းစရာကြုံပြီဆိုရင်ကုသိုလ်လည်းရအကျိုးလည်းရှိနှစ်ဖက်လုံးညီတဲ့နေရာလှူကြပါလို့ပြောချင်ပါတယ်အဲ့တော့ရောင်ရဲတာကိုပြောမယ်အဲ့တော့ဒီတခါကြီးကသူလည်းပဲလူလည်းပိုင်းမယ်သူဟာသိန်းပေါင်း3600ကိုတူတဲ့လှူတယ်ဆိုတော့သိန်းပေါင်း3000နဲ့6000တော့အနည်းဆုံးချမ်းသာပါလိမ့်မယ်အဲ့တော့သိန်းပေါင်း3600 तू မပိုင်ဘူးလား तू အကုန်လုံးသုံးဆွဲပြလို့မရဘူးလားရတာကို तू ပိုင်တဲ့ဟာပဲရောင်ရဲတောင်နားထောင်တော့အဲ့ကြမှာတော့ရောင်ရဲလိုက်တယ်ငါတို့ကြီးအကုန်လုံးမသုံးဘူးလောကအတွက်သာသနာအတွက်ကျေးဇူးများတဲ့နေရာပါလဲလှူမယ်ဆိုပြီးတော့သွားလှူလိုက်တာအဲ့ဒါရောင်ရဲတာလို့ခေါ်တယ်ဘာလို့ခေါ်လဲဒါကြောင့်ရောင်ရဲခြင်းမှာပြရစီပတ်စံရှာပြီးမှရောင်ရဲပါလို့ပါတယ်လို့ဒါပဲเนาะပတ်စံရှာကြပါကိုယ့်အတွက်သုံးဆွဲကနေကြမှာရောင်ရဲပြီးတော့လောကဆုံးနေကြစမ်းမှာရှာတော့မရှာသေးဘူးဓမင်းနဲ့မိုင်တော့ဆိုတော့ပြင်းတာပဲအဲဆိုမချီးွားတော့အဲ့ဒါကိုရီးယားတတိတရဒါလည်းစောက်တယ်မှာမပါဘူးအဲ့စောက်တော့မပါဘူးသူကမြန်မာပြည်မှာထေချုပ်ဆက်ယူလာဖွင့်ဒီမှာလောကဒါဈေးသက်တာကိုအဲ့တော့နောက်ထပ်တယုံထပ်တိုးတယ်2ယုံဖြစ်သွားတယ်သူဟာတခြားနိုင်ငံတွေမှာလည်းပဲအဲ့လိုထေချုပ်ဆက်ယူ4-5ယုံလောက်ရှိအဲ့မြန်မာတတိယကိုရီးယားတတိကိုသွားပြီးတော့တက်ရော်တယ်ပေါ့ခင်ဗျာလောကကြီးမနေစမ်းပါနဲ့ပြင်မှန်းပါလေထေချုပ်ဆက်ယူတယုံဆိုရင်ပဲခင်ဗျားတို့မိသားစုတွေတက်တက်စားလို့မကုန်ပါဘူးအားကြောင့်မြန်မာတွေဆင်းရဲတာကိုရီးယားတတိပြန်ပြောတာနားထောင်ကြည့်ခင်ဗျားတွေးကုန်မှားနေပြီတဲ့ကျွန်တော်ခံယူချက်ကပထမဆုံးကျွန်တော်မိသားစုတွေကိုကျွန်တော်ရှာမယ်ဒီတဲ့စွမ်းနိုင်ကျွန်တော်ရက်ခွက်တဲ့ကလူတွေအားလုံးတော့ကျွန်တော်ဆက်ရှာမယ်ဒီတဲ့စွမ်းနိုင်ကျွန်တော်မြို့နယ်ကလူတွေတော့ကျွန်တော်ရှာမယ်
ကြည့်တဲ့စွမ်းနိုင်ကျွန်တော်တိုင်းကျွန်တော်ပြည်နေရလူတို့လည်းရှာကြည့်တဲ့စွမ်းနိုင်ကျွန်တော်ကိုရီးယားတနင်္ဂနွေလုံးတော့ရှာမယ်ကြည့်တဲ့စွမ်းနိုင်သေးရင်ကျွန်တော်တကဘာလုံးအတွက်ရှာမယ်ခေါင်းဝင်လာပြည်သားများဟစ်စစ်တဲ့မွေမြန်မာတွေချမ်းသာမသေးကြကြိုးစားကြတယ်မှာနောက်တစ်ခုမြန်မာအများစုဘာကြောင့်ဆင်းရဲလဲဆိုလို့ရှိရင်တဲ့ကိုမထိန်းသိမ်းနိုင်လို့ဘာလို့လဲတော့အဲ့ဒါကိုအတ္တသမပရိနိမင်္ဂလာလို့ခေါ်တယ်။ဘာခေါ်လဲ။အတ္တသမပရိနိမင်္ဂလာ။အတ္တသမပရိနိမင်္ဂလာဟာလူတိုင်းမှာရှိတယ်။မြန်မာလူကိုထိမ့်သိမ့်တာပေါ့ဗျာ။အပျော်ပါးဘက်ကိုမလိုက်စားမိအောင်။အတောက်စားဘက်ကိုမရောက်အောင်။လောင်းကစားဘက်ကိုမရောက်အောင်ထိမ့်သိမ့်တာကိုဘာမင်္ဂလာတဲ့အတ္တသမပရိနိမင်္ဂလာ။အဲ့ဒီမင်္ဂလာပြည့်စုံရင်ဘယ်ဘာသာဝင်များပြည့်စုံအောင်မြင်တဲ့ချမ်းသာတယ်ကိုယ်စိတ်ကိုထိရတာပေါ့အဲ့ဒါကိုပြောပြမယ်ဘကိုးရုံးမှာတည်းမှာဗမာနဲ့ကလာ2ယောက်တစ်ခွဲကြတယ်လုံနေပေါင်း90ကျော်ကအဲ့ပတ်စံတားရတယ်ဒါမှပြည့်တယ်များဗမာကကိုယ်မထိသိနိုင်ဘူးငါပင်မန်းနဲ့ငါသုံးမယ်ဆိုပြီးတော့တအားသုံးဖြုံးတာပြုံမင်းမပြောပါလိုက်စားတောက်စားတွေလှုပ်လောင်းကစားတွေလှုပ်ဘာပတ်စံမကြံဘူးပေါ့ဟိုကလန်းကတော့ရွေချက်ရှိတယ်ငါဒီတိုင်းမနေဘူးအရင်နေ့ရအောင်စုပြီးလို့ရှိရင်ရန်ကုန်မြို့မှာတက်ပြီးတော့ကိုမဆိုင်ကြီးဖွင့်မယ်တွေ့လားရွေချက်ကိုအတောက်စားအပြောပါလောင်းကစားဘာမှမလုပ်ဘူးနည်းနည်းလောက်ရှိတော့ကလန်းကအရင်နေ့ရသွားပြီးတော့အလောက်ကထွက်ပြီးတော့ရန်ကုန်တက်တော့မြန်မာကတော့တိတ်ခွဲတော့တိတ်ဆွဲတော့မယ်နောက်တော့တနေ့ဒီပါလောက်ရှိတော့မြန်မာကင်နေတဲ့သုံးနေတဲ့လွှာတွေတူတွေဓာတ်တွေမကောင်းတော့ဘူးအဲ့တော့အသက်ဝယ်မယ်ဆိုပြီးတော့ခွင့်ယူရကုန်တက်သွားတယ်ဟိုကြတော့ပြည်တော်များကြီးကိုမတိုင်းဒီဆိုင်ဝင်ပြီးတော့ပစ္စည်းတွေရွေးပစ္စည်းကျလို့ဈေးချင်းမယ်ဆိုပြီးတော့ပန်းရှင်မော့ကြည့်တော့ပန်းရှင်ကသူနဲ့သူတိတ်ခွဲခဲ့တဲ့ကလားကြီးဖြစ်ခြေစမ်းပြတဲ့တော့၃နှစ်အတွင်းမှာမြန်မာနဲ့ကလားဟာဘိုးနဲ့မြေလို့ကွာချမသွားဘူးလားကွာချသွားတယ်မြန်မာအံ့ဩပြီးတော့မေးတယ်ခမညာကျွန်တော်နဲ့အတူဘကိုးရိုးမှာတိတ်ခွဲခဲ့တဲ့လူလားတော့ဟုတ်ပါတယ်တော့ဟာအံ့ဩစရာကြီးပဲနော်တဲ့ကျွန်တော်ရောခမညာရောအလုပ်လဲတူတယ်လစားလဲတူတယ်တဲ့ဒုက္ခလဲတူတယ်အဲ့ဒါခမညာကချမ်းသာတော့ကျွန်တော်ကတော့မွဲတော့မယ်ဘာကွာလဲမသိဘူးတော့ကြခုထိကိုမသိသေးဘူးအဲ့တော့ကလားပြောလိုက်တယ်ခင်ဗျားတို့မြန်မာအများစုမကြီးွားတာဟာဝက်သားစားစိုးလို့ပါပဲဘာလို့လဲအတိတ်ပဲအများကြီးရှိတယ်တော့သိလားပြောချင်တာကတော့ခင်ဗျားတို့မြန်မာအများစုကအလုံးမှာတကယ်မအောင်မြင်သေးဘူးတဲ့တကယ်မချမ်းသာသေးဘူးတထေးလို့သုံးဖြုံးလို့ဆင်းရဲနေကြတာပါအဲ့လိုပြောချင်တာဒါကြောင့်ပြည်တဲ့တို့အစားအသောက်ကစားပြီးတော့တတိဟိုပေါ့ဟိုချိုးချင်ရတယ်စကားတခုရှိတယ်လေဥစ္စာဖြူစဖို့ကပါတယ်တော့ဆင်းရအောင်လုပ်တဲ့အဓိကအကြောင်းကတော့အစားအသောက်ကိုဗျာဒါကြောင့်ချက်ပြုတ်တဲ့အမျိုးသမီးကအတုံးနဲ့အဖြုံးပါလေပြည်တဲ့တို့အဖြုံးမဖြစ်စေရဘူးအတုံးပဲဖြစ်ရတယ်မကုံတဲ့တာဘာမှမကုံစေရဘူးဓမင်းချိန်တောင်မှလေတိတိကျကျမှတ်တရတယ်ငါတို့မိသားစု9ယောက်စားပြီးအဲ့ထမင်းနဲ့အကုန်ကုန်သွားစီကံရှိတဲ့နေရာတော့တောင်မြုံမာခန်းတို့ဆရာတော်ဖျားယူလို့တော်လိုက်တာသိလားဆရာတော်ရုပ်ကတော့သူ့ဝမ်းသူချင်းချိန်တတ်တယ်အဲ့ဒါဟိုတချို့ဆိုဆရာတော်ကြီးထမင်းဆုံးကပ်ပြီးလို့ချင်းဆုံးညံကိုညံစားကြည့်လို့သွားကြည့်ထမင်းရောဟင်းရောတစိမှမကြဘူးတော့ကွက်တိထဲခိုင်းတာလေဟင်းဆိုရင်2တုံးမှထက်တော်ပုံမတတ်နဲ့သူ2တုံးလို့လောက်တယ်အရေးလေးနဲ့ချင်းဆိုလို့ရှိရင်10ဆုံးစာထက်10ဆုံးစာပုံမထဲနဲ့ပဲပြုတ်ဖျားတပကိုင်းမထဲနဲ့3ဆုံးစာပဲတဲ့သူစားရုပ်ဆုံးဟင်းအကုန်ပဲရန်တော်မူတတ်တခါမှပိုးတယ်ဆိုတာမရှိဘူးအဲ့ဒါစီကန်းရှိတာကိုနှမျောတာမဟုတ်ဘူးအဲ့စီကန်းမဲတဲ့နေရာမှာမြန်မာရဲ့နံပါတ်1ပဲအလှတန်းဆိုပိုဆိုးတယ်အဲ့ဒါအကျင့်တွေပါလို့မြန်မာတန်ကျောင်းစောက်တို့ဖတ်တယ်သူအင်္ဂလန်မှာတော့ပညာသင်နေတဲ့ကြတော့ဘူဖေးဆိုင်မျိုးကိုယ့်ဘာကိုထည့်စားတဲ့ဆိုင်ပေါ့ဗျာအင်္ဂလိပ်မှာရသူခေါ်သွားပြီးတော့
ဟိုသမဆိုင်အဲ့ဆိုင်ဈေးသက်တာတယ်ရိုးအလုပ်သမားတွေစားတဲ့ထမင်းဆိုင်ပေါ့ကိုယ့်ဘောက်ကိုဟင်းထမင်းဟင်းယူစားရတာပြီးရှင်းခဲ့လိုတလောက်စားတဲ့သဘောမျိုးပေါ့သိတဲ့အတိုင်းပဲဟိုအင်္ဂလိပ်မှာရဲ့သူ့ဝမ်းသူချိန်ပြီးယူတာကွက်တီပေါ့နော်ဘိုးရှင်မြန်မာမောင်ကျော်ဦးဘော်ဒါယူထည့်လာတဲ့ခါယူထမင်းနဲ့ဟင်းနဲ့အများကြီးပဲပြီးလဲပြီးရောအများကြီးပိုးနေတာပေါ့သွားသွန်းပြစ်တယ်လေထုံးစံအတိုင်းအဲအင်္ဂလိပ်မှာရဲ့သူ့ကိုပြောတယ်မောင်ကျော်ဦးတဲ့မင်းတက်တော့40တန်းကတ်နေပြီတဲ့မင်းဟာငါဘလောက်စားလို့ရှိရင်မင်းဘက်ဝမယ်ဆိုတော့ခုတည်းမင်းမချင့်ချစ်တတ်ဘူးလားဟောဆုံးမတာတွေ့လားအဲ့ကောင်ဝဲမခံဘူးပြန်တုတ်တယ်သူကအန်တီတဲ့ကျွန်တော်တို့မြန်မာပြည်မှာကဆိုင်ရစပါးပေါ်များတော့ဒီလိုပါပဲတော့မလာသေးတယ်ကျွန်တော်မြန်မာပြည်မှာလို့အန်တီရေးတယ်အဲ့ဒါဟိုအလူတူလုပ်ပြီဆိုလို့ရှိရင်တဲ့ထမင်းတွေတအားချစ်တာပဲတဲ့မလို့စရာအပိုးပိုးပြုတ်တယ်တဲ့အဲ့ဒါတချို့အလူမှာဆိုရင်တဲ့ထမင်းတွေချက်ပြီးရင်အဲ့ဒါတင်းတောင်းတွေနဲ့ထည့်ထားတာဟုတ်တခါတည်းရင်တင်းတောင်းနဲ့4-5တောင်းပို့တယ်ထမင်းကကျွန်တော်တို့ကဘာလို့တက်သွားတာမြေကြီးတဲ့တွင်းတူတော့မြုပ်ပလိုက်တာပဲနားထောင်တော့အဲ့ဒီမှာတခုံးပြောကြအေးတဲ့မင်းတို့မြန်မာတွေအဲ့လိုစီကံမရှိလို့ဆင်းရဲတာတဲ့သေရောချတာအဲ့ဒါမှန်တယ်သူပြောတယ်အဲ့လိုစီကံမရှိလို့ဆင်းရဲတာနှမျိုးစရာကြီးလည်းဘာမှမလို့အလကားဖြစ်သွားတာဒါကြောင့်အလူနဲ့ဆိုလို့ရှိရင်ချက်တဲ့ပြုတ်ကုန်များတတိပြုပါလူဘယ်နှယောက်လာမလဲမှတ်ချက်ပေါ့ကိုမှတ်တတ်ပြီလေလူဘယ်နှယောက်ဆိုဘယ်နှတင်းဆိုမှတ်တတ်ပြီပဲခုတော့အလဟသားတဲ့အကုန်ကုန်သွားတာမလိုအပ်ဖက်နဲ့ဒါကြောင့်စီကံရှိဖို့အရေးမကြီးဘူးလားရှိပါတယ်အဲ့ဒီချက်လုံးပြောနေတာကတော့အဲ့ဒါကိုယ့်ကိုထဲသိနိုင်ဖို့ပါပဲဒါကြောင့်မြန်မာတွေတချို့ဟာရုပ်သိန်း5-800 1000လောက်များကိုင်နိုင်ရင်လူချမ်းသာပြီလို့ထင်တာအောက်ခြေတွေလွတ်တယ်အဲ့ဒါမရငယ်တွေထားလာတယ်ရက်သေးစားတောက်စားလာတယ်လောင်းကစားလှုပ်လာတယ်အလုတ်တစ်ပတ်နဲ့လွှဲတယ်ကြားတော့ပြန်မွဲသွားတယ်ကြားရှိတဲ့တိမဖြစ်ဘူးမြန်မာတွေမှာဒါကြောင့်ဆရာတော်သကောဘုံတစ်ခုရေးထားတယ်အဲ့ဒါဘာလဲဆိုတော့မြန်မာကောင်းစားဓမွန်းတဲ့ဘာလဲတော့တိတ်မကြောက်ပြန်ဆင်းရဲသွားတာအဲ့ကြောင့်ကိုယ်ထိန်းကြနော်နောက်မေးခွန်းကတော့နောက်ထပ်တစ်ခုကတော့မြန်မာအများစုဘာကြောင့်ဆင်းရဲတယ်လဲဆိုရင်တဲ့ကိုယ့်ထက်သာမနာလို့တဲ့ဘာလို့လဲတော့ကိုယ့်ထက်သာမနာလို့တဲ့အဲ့ဒါကိုအိဒါမစရိယခေါ်တယ်ဘာခေါ်ပါလဲအေးနှစ်ခုပေါ့ဗျာအိဒါကမနာလို့တာနော်အေးမစရိယကဝင်းတိုးတာပေါ့အဲ့ဒီမနာလို့ခြင်းနဲ့ဝင်းတိုးခြင်းကြောင့်မြန်မာအများစုဆင်းရဲကြတာအဲ့တော့ပြည့်တော့ပြောပြမယ်နော်ဒီလိုစဉ်းစားကြတဲ့ယောဂီတို့ဟိုကိုယ့်ထက်သာလို့ဝမ်းမြောက်ရင်မုဒိတာဆိုတော့ကုသိုလ်ဖြစ်ဘူးလားဖြစ်တယ်ကိုယ့်ထက်သာလို့မနာလို့ရင်အဲ့ဒါဆိုတော့အကုသိုလ်ဖြစ်ဘူးလားကဲကုသိုလ်ဖြစ်တယ်အကုသိုလ်ဖြစ်တယ်ဘယ်ဟာကောင်းလို့အဲ့ဒါကိုယ့်ထက်သာတို့ရင်ဝမ်းသာကိုယ့်ထက်သာတို့မလုပ်အောင်အကျိုးစားကြတော့ကုသိုလ်ဖြစ်တာကဲအတွေးခေါ်လေးပြောအောင်ကိုယ့်တက်သားတဲ့အတွက်တို့ဟိုမုဒိတာကုသိုလ်ဖြစ်ပုံလေးကိုနားလည်ပြောပြမလို့တို့ဒီပြည့်တက်ကမတွေးမိလို့ကဲကရုဏာကုသိုလ်ဆိုတာကြားဘူးတယ်မို့လားကိုယ့်အောင်နဲ့သူကိုတနာရင်ဘာကုသိုလ်တော့ကရုဏာကုသိုလ်ကိုယ့်တက်သားတာဝမ်းသာရင်တော့မုဒိတာကုသိုလ်နှစ်ခုလုံးကုသိုလ်ရတာဟုတ်တယ်မလားဒါပေမဲ့လို့မြန်မာအများစုဟာကရုဏာကုသိုလ်ယူတတ်တဲ့လောက်မုဒိတာကုသိုလ်မယူတတ်ကြဘူးဒါပေမဲ့ပြည့်တယ်များဟိုမုဒိတာကုသိုလ်ယူရတာကကိုယ့်ရဲ့ဘာမှမကုန်ဘူးကရုဏာကုသိုလ်ရဖို့ကြတော့ကိုယ့်ရဲ့ကကုန်ရတယ်ကဲအခုနမူနာပေါ့ကဲအခုဆရာတော်2008ကနာခဲ့မိုးတိုင်းတက်လိုက်တာအရောက်လည်းမလူတဲ့သိနေချီပြီးတော့မသေးဘူးလားအိမ်လေးမပြည့်စည်ဘူးလားအဲ့တော့ကိုဆရာတော်တို့ပစ္စည်းရောငွေဆရာတော်300ကျော်ဘူးလောက်သွားလှူရတယ်ဆိုတော့ကတော့အဲ့ဒီနာဂိဒုက္ခတတိကိုတဏှာတဲ့ကရုဏာဖြစ်ဖို့တော့ဘုန်းကြီးအိတ်ထရ300ကျော်စိုက်ရတယ်ဒီက2010ဂိရိမုန်တိုင်းဖြစ်လိုက်တာရခိုင်ပြည်နယ်မှာလူတွေသိပြီးတော့အိမ်လေးမပြည့်စည်ဘူးလားတဏှာတယ်လေအဲ့ဆရာတော်သွားလှူတယ်85သိန်းဘုဒ္ဓကရေဝေးတွေလာလို့ဆိုပြီးတော့ဟောဘုခုတ်ကူဘောလူတွေမသေးကြဘူးလားအိမ်တွေမမျိုးကြဘူးလား
တနာတယ်သိန်း60သွားလို့တခါပြည့်တဲ့အခုမင်းလာတော့ညမှာမိဘေးဒုက္ခရောက်ကြတယ်ပေါက်ကွက်လူတွေသေးတယ်ပြီးစီအိမ်နေမီးလောင်တယ်ကြားတယ်မို့လားတနာတယ်သိန်း40သွားလှုပ်လိုက်တယ်ပြောပြချင်တဲ့ကပြည့်တဲ့တို့ကရုဏာကုသိုလ်ဖြစ်ဖို့အတွက်မိမိအထက်ကပတ်စံကုန်နေဒါကိုပြောနေတာဒါပဲလို့ကိုယ့်တဲ့သားတဲ့ပုဂ္ဂိုလ်ကငါတဲ့သားတဲ့လို့ချီးကျူးတယ်ပတ်စံကုန်လားအခုကြည်စမ်းဥဒ္ဓမင်္ဂလာဒေဟိုးဆရာတော်နာဦးတယ်မို့လားအင်မတန်မှအတန်အောင်တဲ့ကိုတော်ဒီကိုတော်သမဏလုံနဲ့ဘုန်းကြီးထောက်ခံပါသေးလားဟုတ်တယ်သမဏလုံစေခြင်းနဲ့သူဘုန်းကြီးပြင်တာနားတယ်ဗျာနော်ဘာတိထောက်ခိုင်းရမယ်သူအဲ့တော့သူကရုပ်သူ့အတန်တကယ်ဩဇာအာဏာပါတာတခါဆိုဘုန်းကြီးတရားစကားဆိုရင်အဲ့ဒါဟိုအမေးပြေလုပ်တယ်ကိုရီးယားပြည်တယ်လေကိုတရားစကားလုံးမှာတာနိုင်လာခဲ့ရက်ဆောင်မှာလုံးမှာဘယ်မှာတော့ကျောင်းကိုဆရာတော်ထောင်းတည်ထောင်တာဒီနေ့အဲ့ဒါအကျိုးနဲ့နေစား10ရက်တရားစကားပေါ့အဲ့ဒါတခါတော့အဲ့ဒီမှာတဏှာခွဲမေးခွန်းမှာတခါတော့ကသူမေးတယ်သူကတော့ဟိုရိုးမေးတာရည်စရာဖြစ်သွားတယ်သူကဘယ်လိုမေးလဲဆိုတော့သူကယာယမှုတယောက်ပါတည်းကြတော့တဲ့သူရက်ွက်ထဲမနဲ့4နာရီလောက်မှာတဲ့အိမ်တဲကနေပြီးတော့ဆဲတန်ဆူတန်တွေကြားတယ်တဲ့ဒါနဲ့သူလည်းစိတ်ဆိုးတယ်ပေါ့ဒီလောက်မနဲ့4နာရီကျက်တွေယူတဲ့မင်္ဂလာရှိတဲ့အချိန်မှာဆဲဆူရံပြတ်မလို့တပြည့်တော့လေရံပြတ်တဲ့ကောင်တွေဆဲတဲ့ကောင်တွေရိုက်မယ်ဆိုပြီးတော့တုပ်ဆွဲပြီးတော့ထွက်သွားတယ်တဲ့အဲ့ဒီနဲ့လည်းရောက်ဘယ်သူမှရံပြူဖို့ဖရားတဲ့ဥဒ္ဓမင်္ဂလာတရားကိုပွင့်တာတော့ရံပြတ်တယ်မလို့ပြေးသွားအဲ့ဒီသူစောကားတော့မဖြစ်ပါဘူးလို့သူကအထင်မှားတာပဲလို့ပေါ့နော်အဲ့လောက်အတန်အောင်တော့ကိုတော့ယုတ်ဒီကလေးရောက်ပြီးတော့ဒီတရားဝဲဟောတဲ့ယုတ်သူအတန်မယုတ်လို့အပြင်မှာကျနုညံလို့တကယ်ကြီးညူတာကောင်းတာသူတရားဟောတဲ့မန်နေပါလို့သာတားနုညံတဲ့ကိုတော့ဈာတော့လေသူအကိုဈာတော့သူညီလို့ချစ်တယ်ယုတ်ဘုန်းကြီးတဲ့တရားကောင်းတယ်ဒါတော်လို့တော်တယ်ပြောတယ်ဘုန်းကြီးသူ့လှူတာဘုန်းကြီးမမေ့ဘူးသူကနားကမှာပြည့်တဲ့တို့ရွာတွေပါဆောက်ပေးတယ်ဘုန်းကြီးရွာတွေအိမ်ဆောက်မပေးလဲသူကအိမ်တွေမှာဆောက်ပေးလိုက်တယ်ဘုန်းကြီးနဲ့တော်တယ်နောက်အဲ့ဒီကျတော့တို့တန်ဃာတွေပူဇော်ဝဲမြန်မာပြည်မှာပြည့်တော့နှစ်များစွာမှာဓမ္မဂတိကများစွာပေါ်ခဲ့ဘူးလားဒါမဲ့လို့ဥဒ္ဓမင်္ဂလာလို့စာကြဘုန်းကြီးလှူတာမရှိဘူးမိခဲ့တဲ့နှစ်ကမန်းလေးမှာသူလှုပ်တယ်ပရိယတ်တိဝန်ဆောင်ဆရာတော်များပူဇော်ပွဲကြီးဟာအောင်ကြပြသူ့ပြုတ်တာဘုရားအောင်ပါသိလား तू အဲ့ဝေးစားတော်မှာဆိုတော့ဘုန်းကြီး तू စောက်ဖို့ကတလာခွက်နှစ်လလို့တော့တာဘုန်းကြီးတော့မသိဘူး तू ကရုပ်သိန်း2300ကုန်ပါလေသူ့လက်ထဲမှာသိန်း400တော့ရှိတယ်မှတ်နေတာအဲ့ကျွန်တော်တပြားမှမရှိဘူးဘုန်းကြီးတော့မသိဘူးဘုန်းကြီးတော့ကြည်လို့ဘုန်းကြီးသိန်း100ထည့်ပေးလိုက်ရုပ်သိန်းမလားတပည့်တော်ရှင်ပြတဲ့100ထည့်တယ်သူကဆရာတော်ကြီးတဲ့ဝန္တာဆရာပဲတပည့်တော်တဲ့စမယ်တပည့်တော်လက်ထဲငွေတပြားမှမရှိဘူးအဲ့မှာသူတရားဟောလိုက်စူးလုံးရှိသေးတယ်အလောက်တရားကောင်းတာအဲ့ဘုန်းကြီးကလည်းသိန်း100နဲ့စားရတာတဲ့သူထည့်လည်းပြောချပါအဲ့ဒါဆိုရင်ဒီတပည့်လုံးကစားချဆရာတော်ပေါင်းအပါ2500ပဲအပါဘယ်လောက်တော့တပောက်3သိန်းလူတယ်သိန်းပေါင်းဘယ်လောက်တော့သိန်းပေါင်း2500ပဲသိန်းပေါင်း2500တခါခရီးစိတ်နဲ့ဟောတယ်မှာတဲခိုင်းတယ်အဲ့ဒါအနည်းဆုံးသိန်းပေါင်း900ကျော်တယ်အဲ့တော့တူတဲ့နဲ့ပရိယတ်တိစားချဆရာတော်မြောင်သိန်းပေါင်း3000ကျော်ပူဇော်တာအကိုင်းအစိုးရတော်ပူဇော်နိုင်ဘူးဘယ်တည်းမှလည်းမပူဇော်ဘူးဘယ်ဓမ္မတိကလည်းပူဇော်ခဲ့ဘူးအားပေးတယ်မို့လားအခုလူကြီးတွေကအားပေးပါတယ်တရားဝဲပိတ်ပလိုက်တယ်အဲ့ဒါအားပေးတာဒါတို့ခေါ်မှာနော်သိလားအဲ့ဘာလို့မလုပ်ကောင်းဘူးအခုဒုတိယရက်ကြတော့ဒုတိယရက်ပွဲကြတော့ရန်ကုန်မှာလုံးပါတယ်ဆရာတော်ကျောင်းနဲ့လုံးမှာသူကျောင်းကျင်းတယ်ဆရာတော်ကျောင်းဘုန်းကြီးမှာအခြေရွေးက60ကျော်တယ်အားလုံးကြီးမကောင်းတယ်လို့အဲ့ဒါပြည်သားများကြီးသူကပူဇော်ပွဲရက်မှာကြီးသူအဲ့ဒီခါကျသူကဇာတင်တဲ့တက်ကို9သိန်းငွေတွေတာမစိုက်ပြီဇာတင်တိုက်ပေါင်းကျောင်းတိုက်ပေါင်း900ပင့်ပြီးသွားသိန်းပေါင်း2500ရှိနေပြီးတော့ပြန်တွက်ကြည့်တကျောင်း900တုံးနဲ့5သိန်းတုံးနဲ့ကျောင်းပေါင်း900အဲ့ဒါပြည်တဲ့တို့ကြီးပင့်ပူဇော်လောက်ခံတဲ့နီးရောအဲ့ဒါသာသနာ့ညွန့်မိုးပါဆိုတာဒါမလောက်အောင်ဆိုပြလိုက်တော့မလောက်ရတော့ဘူးအဲ့ဒါပိတ်တဲ့ပုဂ္ဂိုလ်တွေဖြစ်ရပါပြိတ္တာဖြစ်မှာသူမပိတ်ကောင်းဘူးသူဟောတာ
မကျင်တဲ့ချက်ပိုင်းပြင်ခိုင်းလိုက်လေကိုပြင်လို့ရတာပဲချက်ချင်းမပိတ်ကောင်းမို့လားအရင်တော့လည်းအဲ့လိုဓမ္မဂရိကမချက်ချင်းမပိတ်ပါဘူးဆရာတော်ကြီးကကိုယ့်ရုပ်ဘုန်းကြီးစုံစမ်းပြီးတော့သံဃာနိုင်ကမပါဘူးလားဘာလို့ဆိုတော့အဲ့ဒီပူဇော်ပွဲကြီးကိုနိုင်ငံတော်နိုင်ငံဥက္ကဋ္ဌဘုံမောဆရာတော်ကိုယ်တိုင်ကြွမယ်လို့ပြောပြီးပြီအဲ့တော့ဒါသံဃာလောက်မှာလူတွေကလောက်တာမလို့ကောင်းဘူးအဲ့ဘုအကိုတွေသေလို့ပြိတ္တာဖြစ်ရင်တော့လေသာဓုခေါ်ကြပါဇက်မပါတဲ့ပြိတ္တာဖြစ်တယ်သာဓုခေါ်လို့မရတော့ဘူးသူများလုပိတဲ့ပုဂ္ဂိုလ်တိတ်ကြောက်စရာကောင်းတယ်ပြောပြချင်တာပြအဲ့လိုကိုယ်ထက်သာတဲ့ပုဂ္ဂိုလ်ချီးမွမ်းတဲ့ကပတ်စံကုန်လားခုနဘုန်းကြီးကချီးမွမ်းတာအဲ့တော့ဒုပြည့်တဲ့ကိုလည်းမျှဝေပေးခြင်းပါတယ်တို့ဘုဒ္ဓဇင်အများစုဟာသူတို့ဘာရဲ့အပြစ်ကိုစီလိုအပေါက်ရှာပြီးတော့တဏှေကုန်ပြောနိုင်သလားသူတို့ဘာကောင်းကြောင်းကြတော့ချီးမွမ်းစကားကို10မိနစ်ပြည့်အောင်ပြောတဲ့ပုဂ္ဂိုလ်ရှားရတယ်ပြည့်တယ်မရှားဘူးလားနောက်ကကိုယ်တည်းသားတော်ကိုချီးမွမ်းတတ်အောင်လေ့ကျင့်ထားပါကိုယ်တည်းတာမှန်သိရတဲ့ချီးမွမ်းသိလဲမချီးမွမ်းတာဟာဝဏ္ဏမစ္စရိယလို့ခေါ်တယ်။ဘာမစ္စရိယလဲ။ဝဏ္ဏမစ္စရိယဆိုတာဂုဏ်သတင်းကိုဝင်တိုတာလို့ခေါ်တယ်။သူများဂုဏ်သတင်းကိုဝင်မတိုပါဘူး။အဲ့တော့အဲ့နဲ့ပတ်သက်ပြီးတော့ယဟန္တာဖြစ်ပါလေဆောင်းငတ်ပြီးတော့ပြိဋိဘံဆိုင်တဲ့ယဟန္တာဘာကြောင့်အချင်းချုပ်ပြောပြအကျေဥတော်ဒီမှာအတွင်းရန်သူဆောင်မှာဖတ်ပါသူကအတိတ်ဘဝတုန်းကကျောင်းနိုင်ဘုန်းကြီးအလဲလာတဲ့ဧည့်သည်ဘုန်းကြီးကိုမနာလို့ဖြစ်တာပြည့်တတ်တယ်အဲ့ဧည့်သည်ဘုန်းကြီးတကယ်တော့ယဟန္တာကြီးကိုယဟန္တာမလည်းမသိဘူးသူ့ရဲ့ကျောင်းတကာပင့်လာတာအဲ့ဒါဗျာသူကမကျေနပ်ဘူးသိလားကျောင်းတကာကဆုံးစားပြတဲ့ရှင်ပြမနေ့ဖြန်ကဧည့်သည်ရဟန်းမှာခေါ်ပြီးတော့ရှင်ပြတဲ့နှစ်ပါးဆုံးစားကြွခဲ့ပါဧည့်သည်ရဟန်းတော့မလျှောက်ခဲ့ဘူးကျောင်းတဲ့ဘုန်းကြီးလျှောက်ခဲ့တာအဲ့ဒါသူကပြည့်တဲ့တို့ဒီဧည့်သည်ဘုန်းကြီးကိုသူ့တကာဆုံးမစားစေချင်ဘူးအဲ့ဒါဘာလို့တဲ့မှတ်တော့မနေ့အစိုးရထားပြီးတော့လေကြောက်စီဟိုမစားတဲ့မဒီမကြီးစီကိုလက်သေးလေးနဲ့ပဲထိလိုက်တယ်ကြီးစီတီးတယ်လေသူကလေပရိယံနဲ့ပြောတော့မှာဘုန်းကြီးမာယာလို့ခေါ်တယ်သိလားပြီးတော့အဲ့ဒီဧည့်သည်ဘုန်းကြီးရဲ့အခန်းတကာကိုလက်လေးနဲ့ထိပြီးတော့တပါးတည်းကြွသွားမှတ်တာယောဂီတို့ဘုန်းကြီးမာယာရမိမမာယာတဲ့ပိုများတယ်မိမမာယာဘယ်လောက်တော့တဲကိုဗျာဘုန်းကြီးမာယာအဲ့ထက်မကဘူးကျတော့ဟိုငွေနီးပါဠိတော်မှာလည်းပါတယ်ဘုန်းကြီးတွေပါသူအားလိုပဲတက္ကမကြီးအရှင်ဘုရားနေမကောင်းတဲ့အခါဆိုသောကံမကြွားနဲ့အိမ်မှာဆုံးစားကြွားပါတဲ့နေမကောင်းတဲ့အခါကိုပြင်တာဘယ်အခါတော့အဲ့နေရာစားအဲ့ဘုန်းကြီးနေတိုင်းနေမကောင်းဖြစ်တယ်ဆုံးစားကြီးကြွားနေဆုံးကံမကြွားခြင်းလို့ဘိုင်းနာလိုက်ခေါင်းကိုက်လိုက်ပေါ့ကျတော့တက္ကမကြီးကထားပြက်တာပေါ့ဗျာတက္ကမကြီးမလုံးပါဘူးတော်တော်ဆိုတော့ကိုတော့နေတိုင်းနေမကောင်းဖြစ်တယ်နေုံဒီတခါလာပါစေမိမမာယာနဲ့ဆုံးမကြွအောင်ပထုတ်မယ်ကြီးအိမ်နေကြတော့ဘုန်းကြီးနဲ့မိမနဲ့မာယာပြိုင်ကြလေဘုန်းကြီးကြွားရှင်မြတ်ပါကိစ္စတော့ဒကမကြီးဒီနေ့ဘိုင်းအောင်လို့ဆုံးခံမကြွနိုင်လို့ဆုံးစားမလို့နေရာထိုင်ကြတော့ပြပါတယ်ရှင်ဘုရားရှင်မြတ်တော့ဆုံးစားဖို့တာသိတာလူတွေဒုက္ခသိတာမဟုတ်ဘူးတို့တို့အိမ်မှာဆံပြတ်နေတယ်အိမ်တော်ဘလို့စားမယ်မသိဘူးဘုန်းကြီးမျက်နှာလေးငယ်သွားတော့တို့တော့တခြားအိမ်ကိုဆံလေးသွားချီကြည့်မယ်ရရင်တော့ကမမရတော့ရှင်မြတ်ပြန်ကြွတော့ဒကမကြီးဘာလေးဆိုတော့တခြားအိမ်ထွက်သွားပြီးတော့ဟိုကျတော့ဆန်းမရှိပါဘူးဆန်းရှိပြီးသားလေကဟိုနေမမနဲ့တဲ့နေတုံးနေကြရုပ်ဘုန်းကြီးလည်းလဲတယ်နောက်ရုပ်မှတ်တာရောက်ပြီးတော့ဘုန်းကြီးဆိုတာလွတ်တယ်လေလို့ဘုန်းကြီးလုံနေတာသိလားအားတယ်မထင်နဲ့အဲ့တော့ဘုန်းဒကမကြီးလည်းထွက်သွားဘုန်းကြီးကမိဘကတော့ထောက်လိုင်းလို့တော့ရှောက်ရှာတာပေါ့ဗျာရုပ်အိုးကြီးလည်းဟာကြီးတဲ့ငကြောဆန်နေအပြင်ငါလိန်တာသိသွားပြီလေမော်ကြီးတော့အမအနိုင်မှာကြီးတဲ့ငရမ်းကြောင်ပြားကြီးတွေအများကြီးတာငရမ်းကြောင်နဲ့စီစမ်းပြီးတော့အတော်ပဲကျန်ဒီမှာကျန်တဲ့ချောင်းဒါကပြင်အချိုးဝဲအချိုးတဲမယ်အခုမှတ်လာပြီးတော့အပြင်မှာပြန်ထိုင်ဒကမကြီးပြန်လာတယ်ခက်တီနဲ့အရှင်ဘုရားဆန်သွားချီတာမရဘူးဆုံးမကနိုင်ဘူးပြန်ကြွတော့ဒီအဲ့ဆန်နေငါ6ပြတဲ့ချီတော့ပရိယေနဲ့ပြောလေဒကမကြီးရဲ့ကြုတ်ကန်ဆိုးပါတယ်ဒကမကြီးအိမ်လာတဲ့ကလမ်းမှာနမိတ်မရှိတဲ့ကြီးသွားတွေ့တယ်ဆိုတော့မျိုးသမီးတို့သိနေဘာတွေ့တော့ဘုရားမိုးရောင်ကြီးတကောင်ဗျာနဲတိုင်းမဟုတ်ဘူးရှင်ဘုရားတော်တော်ကြီးလားကြီးတာမပြောနဲ့ရုပ်ကိုပေါက်မယ်ဆိုငွေဟောက်ကြီးလေပပြင်းကြီးဖြတ်လိုက်တာဒကမာကြီးရဲ့မိဖို့ကြောင့်တည်းကငရကြောင်ပြားကြီးလောက်ရှိတယ်ဟောတော်ပဲချင်းသိတယ်ပါလေဘုန်းကြီးမရကြောက်ဆက်ကောင်းတယ်နော်
အဲ့ဒါကျုပ်ကိုပေါက်မယ်ဆိုတော့ဗျာသူကလေအစွဲလေးပြုတ်ပြတာသိလားအဲ့ဒီမွေရဲ့အစွဲရဒကမကြီးဆန်ဦးတဲ့ငကြောဆန်စည်းလောက်ရှိတယ်ဟောတော်အကုန်သိကုန်ပါလားကပ်ပါမယ်ဖေဟာအဆုံးကပ်ရတယ်နော်အဲ့ဒါဘုန်းကြီးမာရတယ်မာတယ်တော့လူတက်များတယ်သိလားအခုလည်းအဲ့ဘုန်းကြီးကမာယာနဲ့ပေါ့ဗျာခင်ဗျာရှင်ဗျာအဲ့ကတည်းကမပေါ့လားမပေါ့ခင်ဗျာကိုတော့လက်ကကြီးစီးတဲ့တီးတယ်မနှုတ်ခန်းတကပို့လဲမနှုတ်ကြောက်ကြုံတပါးတဲ့ကြွားခဲ့တာခင်ဗျာဘာချင်းကြည့်တော့လက်ကားကိုတော့မကြောက်ပြောတော့ဗျာရအကြောင်းတကသိတယ်ဩငါဘုန်းကြီးအိဒါမရှိတာဖြစ်နေပြီမပြောရဲပေါ့ဗျာမပြောကောင်းပြောလို့မကောင်းလို့ဆုံးကပ်ပြီးတော့တပိတ်ဆေးပြီးတော့စောနေနေအစ်စ်ထည့်ပြီးမှရှင်ဗျာအဲ့တဲ့ရန်ဟာဘယ်မှလို့ဖြစ်ပါလိမ့်မယ်ရှင်ဗျာပဲအဲ့ဒါဒီဆုံးနဲ့ကတ်လိုက်ပါဆိုကတ်လိုက်တာအဲ့ဒါအဲ့ကိုတော့လမ်းမှာအဲ့ဆုံးနေဟိုနေတုံပြစ်ခဲ့အဲ့တဲ့ရန်စားမှစိုးလို့မစားစေချင်ဒီလောက်ကောင်းတဲ့ဆုံးနေဟင်းနေဆိုင်ဒီရဟန်းဟာငါအကြောင်းကနေတခြားတော့မဟုတ်တော့ဘူးဆိုပြီးတော့အပြစ်မကြည့်ဘူးလားကြည့်လိုက်တယ်မှာသေတဲ့အခါအဲ့ဘုန်းကြီးကအဝူစင်ငယ်ကိုကြာသွားဘယ်ကြာသွားအဝူစင်ငယ်တွေကိုကြာသွားတာဒါကြောင့်ပြည်သက်တို့အပေါ်ရန်အဝက်ကအရေးမကြည့်ဘူးသင်္ကန်းဖြစ်ဖြစ်ရုပ်လို့အဲ့ကြီးဖြစ်ဖြစ်အရေးမကြည့်ဘူးစိတ်တက်မြင့်မြတ်ဖို့အရေးကြီးတယ်ဘာအရေးကြီးတော့အေးပြည်သားများစိတ်တက်ယုံညံ့ပြီဆိုရင်ဒီသင်္ကန်းမကယ်ဘူးဒါကြောင့်အဝူစီကြာသွားတယ်လေအဝီစီကလွတ်တော်ရောတဲ့ခွေးဘဝ900သွားဖြစ်တယ်ငတ်သေးရတဲ့ဘဝကြီးပဲတဘဝလားကောင်းကောင်းစားရတယ်အဲ့ဒါပေါ့ရေသမားတွေအံပတ်တွေစားလို့အဲ့ခွေးဘဝ900ဖြစ်ပြီးတော့ဘလူးဘဝ900သွားပြီငတ်သေးရတာပဲနောက်မိတ်တဲ့ဝိနကဘဝလည်းငတ်ထားပဲဇလန့်ကောင်းတဲ့ကောင်းတဲ့ရှိလဲအဲ့ဒါအဲ့တွန်းရံတို့စားအောင်မှကြည့်ပြန်နောက်ဆုံးယောဂီတို့ဒီပြက်လက်တဲ့ရဟန္တာဖြစ်မဲ့ဘဝမှာတောင်မှကြည်စမ်းကလေးဘဝတစ်ခါကလေးဘဝလည်းငတ်ထားပဲတို့ရဟန္တာဖြစ်တာတော့သူ့ဆုံးလောင်းမဲ့လို့မရှိဘူးရဟန္တာကြီးတော့အဲ့တော့အရှင်ဘုရားလက်ထက်ကအရိယာတွေအများကြီးပါဗျာသူ့ဘာလို့ဆုံးမလားမဟုတ်လောင်းလို့မရဥပမာတစ်ခုဓမ္မတေကဆုံးဟလားဆုံးဟေဦးနဲ့နှုတ်နဲ့လောင်းနေတယ်တန်ခါဘာတရားရဟန္တာဘာတရားကြွတယ်ဒေါသကတိတမတိပါတယ်ပေါ့တခြားကိုယ်တော်လည်းတော့ဒီတိုင်းပဲလောင်းနေအစဉ်ပြေလို့ပြည်သားများကြီးလောသကတိတမထေလည်းရောက်တာနဲ့မထေကတပိတ်ဖွင့်လိုက်တာနဲ့အဲ့ဒီကမကြီးဆုံးတရားဆုံးနေဟဲ့ဟိုတရားဟင်းနေရပျောက်သွားတယ်မရှိတော့ကဲလောင်းလို့ရသေးလေမရှိတော့သူဟဲ့ဘယ်ရောက်သွားပါလိမ့်ဆိုကြောင်းနေတာပေါ့ကိုကိုတော့တပိတ်လေးဖွင့်မလောင်းလဲမလောင်းတပိတ်လေးပိတ်ပြီးကြော့ကြွားနောက်ကိုတော့လှည့်ကြတော့ဆုံးနေဟင်းနေပြန်ပေါ်လာဒါပဲအဲ့ဒါမနာလိုခြင်းနဲ့ဝူတော်ခြင်းကြောင့်အဲ့လိုဖြစ်တာဟုတ်လို့တော့ကြောက်စရာမကောင်းဘူးလားဒီနေ့ဆက်ပြီးကိုယ်တက်တိုင်ဝမ်းသာကြလုပ်ငန်းတို့ရန်သူတို့ဘောင်းမထားနဲ့ကြီးဝအောင်ကူညီလိုက်ဒုက္ခတို့ရှိပြီးသားအဲ့ဒါအသေးနဲ့ငယ်လေးမှာဗိဓိနိဗ္ဗာန်ဆန်းရှာတယ်ဆိုတဲ့နဲ့မှာဝအောင်စားမသွားရှာဘူးဒါကြောင့်ဒီတဒနာလေးလိုက်ဟိုနားထောင်ထားမွေးမယ်မွေးရင်နဲ့ကြက်တွေဘဲတွေပဲမွေးပါမနာလိုစိတ်နဲ့ဝန်တော်စိတ်ကိုမမွေးပါနဲ့အခုတို့ဖြစ်တာချင်းအပေကြတာချင်းတူတော်လေးပဲကြက်တွေဘဲတွေမွေးတာကကျုပ်ဘဲဟုစားပြီးမှအပေကြမနာလိုစိတ်နဲ့ဝန်တော်စိတ်မွေးတာကြတော့ဘာမှမစားဘဲနဲ့အပေကြတာဆိုးဘူးလားပြည့်တယ်ဒီဘာမှမစားနဲ့အပေကြမခံကြပါနောက်တစ်ချက်ကမြန်မာတွေမချမ်းသာတာကအချိန်တန်ဖို့မသိလို့မသိတာဟာအချိန်ကတကယ်တန်ဖို့ရှိတာပြည့်စက္ကန့်မိနစ်နာရီနေ့လရက်နှစ်အဲ့ဒီအချိန်တူလေးတွေပေါင်းထားတာအသက်လို့ခေါ်တယ်အချိန်ဆိုတာအသက်ဆိုတာအချိန်မိမိအသက်ကိုတန်ဖိုးထားရင်အချိန်ကိုတန်ဖိုးထားကြပါအချိန်ကိုတန်ဖိုးထားရင်အချိန်မှန်တယ်များတဲ့ကကုသိုလ်တော်၎င်းဥစ္စာတော်၎င်းပညာတော်၎င်းဒီသုံးမျိုးတမျိုးမျိုးမြဲတဲ့ရအောင်ယူကြပါပြည့်တဲ့တို့အိပ်ပျော်ခြင်းမှပါကိုမွေးပါငါကုသိုလ်ရနေသလားဥစ္စာရနေသလားပညာရနေလားမေးလိုက်တခုမှမရဘူးဆိုအဲ့ဒါအချိန်ဖြုံးနေတာဘာလုပ်နေတာတော့အချိန်ဖြုံးနေဆိုတော့မိမိလူပေါ်နေရမယ်အသက်ကိုဖြုံးတာလေဒါကြောင့်အသက်ကိုမဖြုံးကြပါနဲ့အဲ့ဒါမေတ္တာစီဝါဒအကျေဖတ်တော့နောက်ဟောတော့အချင်းချုပ်တော်ဗျာ
ဇာဘေဘုဒ္ဓမရှိလို့ဆင်းရဲတယ်ဒေသနာဘုဒ္ဓမရှိလို့ဆင်းရဲတယ်နောက်ကိုယ်အားကိုယ်လိုစိတ်မရှိလို့ဆင်းရဲတယ်နောက်ခေါင်းဆောင်စိတ်မရှိလို့ဆင်းရဲတယ်နော်နောက်ဆုံးတစ်ချက်ကတော့မြန်မာတွေဟာအလုဒါနပြုတဲ့အခါမှာပကာသနာတွေများလို့လည်းဆင်းရဲတယ်ဘာတွေများလဲအေးနာမည်ကြီးဘုဒ္ဓကထားရတာဘုလေတော်ဟောဒီယောဂီတို့ချမ်းပြည်နယ်တွေကတတိတရားယောဂီတို့အလှလူတာတဲ့ယောဂီတို့ကြီးအဲ့ဒါသိန်းပေါင်း2000ကျော်3000လောက်ကုန်နေဘာအတိတ်ကကုန်လဲဆိုနိုင်ငံကျော်စတိချိုးလာနာမည်တွေငှားတာကသိန်းပေါင်း2000နီးပါးကုန်တယ်ကဲအဲ့ဒါကုသိုလ်လည်းမရဘူးအကျိုးလည်းမရှိဟုတ်တယ်မလားအဲ့ဒါမျိုးတွေကုန်သွားတယ်ဒီစမိုင်းမျိုးထဲမှာဆေးတဲ့ကတုံမတတ်နေတဲ့ကျောင်းသားတွေတက်ကတုံနဲ့ကျောင်းသားတွေအများကြီးပဲရှိတယ်အဲ့လိုနေရာလူမယ်ဆိုရင်ကုသိုလ်ရောမရဘူးလားအကျိုးရောမရှိဘူးလားရှိတယ်ဒါကြောင့်ပြည်သက်တို့လူဖို့တန်းဖို့ဝိပုကောင်းဖို့ကြုံရင်အကျိုးရှိတဲ့နေရာလူကြဘယ်နေရာလူရမလဲအခက်တဲ့နေရာအတူခိုးကြတို့ခရိယံဘာသာဗုဒ္ဓဘာသာဥယျာဉ်ကွာချောင်းပြောပြ2020ခုနှစ်တကောင်စင်းရဆိုရင်တကဘာလုံးမှာခရိယံဘာသာဝင်ဥယျာဉ်ကတန်ပေါင်း1600ကျော်ရှိတယ်။ဒါမှမဟုတ်တော့ဗုဒ္ဓဘာသာဥယျာဉ်ကတန်ပေါင်း950ကျော်ပဲရှိတယ်။ဒါမှမဟုတ်ရှိသူတို့တဝက်တောင်မရှိဟုတ်တယ်မဟုတ်လားအဲ့ဒါဘာကြောင့်လဲဆိုရင်ခရိယံဘာသာဝင်တွေကလှူရင်အကျိုးရှိတဲ့နေရာကိုလှူတာဘယ်နေရာတဲ့တောဗုဒ္ဓဘာသာတွေကကုသိုလ်ရမယ့်နေရာပဲလှူတာအကျိုးရှိတဲ့နေရာမလှူဘူးတကယ်တော့အကျိုးရှိရင်ကုသိုလ်ရပြီးသားတဲ့အကျိုးရှိရင်ပါတယ်တော့ကုသိုလ်ရပြီးသားတာမှတ်ထားအဲ့တော့ကုသိုလ်ရဖို့မအတွက်နဲ့အကျိုးရှိဖို့အတွက်ခရိယံနဲ့လှူတဲ့အလှူကိုတို့ပြည့်နေမှာဒါဦးစားပေးခုဆရာတော်တို့ယုံရှိရနေလူပဲအခုတော့တက္ကမနောက်ကလိုက်လာကြပါပြီအရင်အဲ့လိုမလူရဲဘူးခုတော့လူရဲလာကြပါပြီဘုလည်းရင်ယောဂီတော်ဟောဒီတရားဝကျမတဲ့အဖွဲ့အကောင်လေးတယောက်ဆိုတာဒီကမူလတန်းလုံးအကြောင်းမှာဒါစာသင်ကျောင်းကြီးစုပ်ပြတ်နေလို့တဲ့သူကဒါ10သိန်းမှတည်ပြီးတော့အခုကျောင်းဆောင်နေတယ်ကဘုန်းကြီးကသွားကြည့်အောင်မယ်ဝိုင်းလှူပေးအောင်မယ်လို့တန်းတန်းသမျှပေါ့အဲ့အကားတွေပဲမပြီးသေးဘူးတဲ့ဆရာတော်တဲ့ဒီနန်းဆန်နေရတာစာတင်ကျောင်းတွေတွားကြည့်လိုက်ရတာစုပ်ပြတ်နေတာကောင်းတဲ့ကျောင်းကောင်းမရှိဘူးကျောင်းအဲ့ဒါမျိုးခက်တဲ့နေတအားလှူတာကိုကျောင်းသားကျောင်းသူတွေအစဉ်ပြေကျောင်းတက်နေအောင်မိုးတော်လည်းလှူရတယ်ကိုဆရာတော်ရုပ်ခုစောက်ပြီးတဲ့ကျောင်းစာတင်ကျောင်းမို့ဆိုရင်10ကျောင်းတော့ရှိပြီအလေတန်းကျောင်းများတယ်အခုတောင်းသားအလေတန်းကျောင်းသူဆရာတော်သိန်း90 80လောက်လှူရတယ်ခုနန်းပေါင်းကမူလာတန်းကျောင်းပြီးတော့မယ်သိန်း90ကျော်100လောက်ကုန်နောက်ဆရာတို့ရေနံကျောင်းကမူလတန်းကျောင်းကြတော့အများကြီးဘုကောသူကတော့ဟောလောက်သိန်း50ကျော်တော့ပဲကုန်တယ်အများကြီးပါပဲအဲ့တော့အဲ့လိုနေရာလှူတာဟာကုသိုလ်ရောမရဘူးလားအကျိုးရောမရှိဘူးလားအဲ့တော့အကျိုးရှိရင်ကုသိုလ်ရပြီတဲ့အဲ့ကုသိုလ်ရပြီအကျိုးမရှိတာတွေလည်းအများကြီးဆိုကြပါစို့ပြခဲ့ဘုရားစု1000တဲတယ်ပေါ့တကယ်တဆူပဲတဆူဆိုလိုရတယ်တော်ပြီလေလိုရသလားကျန်တဲ့900ဆိုကြတော့ကုသိုလ်တော်ရတယ်အကျိုးသိမရှိတော့နောက်ဘုရားကံလေးလုပ်တယ်ဗျာရုပ်ဝါးတွေလာလို့ကြတယ်ကတဆူဆိုရင်မပြေဆုံးဘူးလားပြေဆုံးတယ်ပေါ့အတူမရှိတဲ့တဆူပဲပေါ့ဟာငါလည်းဘုရားတကဖြစ်နေဝိုင်းလို့ကြတာအစု30ဖြစ်သွားတယ်အဲ့တော့ပရမတဆူလူတာတော့ကုသိုလ်ရလည်းအကျိုးလည်းရှိတယ်နောက်တော့29ဆိုကြတော့ကုသိုလ်တော်ရတယ်အကျိုးသိမရှိတော့ခုဆိုဆရာတော်9ရွာတွေ့ထားတယ်ဘယ်နှရွာတော့9ရွာနောက်ထပ်2ရွာမကြသေးဘူးနောက်ထပ်2ရွာကနောက်တွေ့တဲ့တရွာကဒီဆရာတော်မန္တလေးတိုင်းပြောဝယ်မြို့နယ်အောင်မြေသာရွာ35ရင်ရှိတယ်အဲဆရာတော်ဆို86နှစ်ငယ်ပြူပဲရောက်ပြီးတော့သူလည်းအရန်ယောဂတဲ့ပေါ့ကျောင်းလေးကရန်ရွဲလို့ပြိုတော့မှာအခုဆရာတော်ကအခု60မှတည်ပြီးတော့ကျောင်းဆောက်နေအဲ့ဘက်ဆိုလူမလို့တိတ်မရှိဘူးလေပြီးတဲ့ထီဆိုရင်သူ150 200တော့ကုန်မလို့ပြောတယ်အသေးတဲ့လူတွေဆရာတော်လာပြီးတော့ထောက်ပံ့ကြပါတယ်ဆရာတော်ကအထီးကပဲ
နောက်တစ်ယောက်ကတော့ခုနှစ်အိမ်တန်းရွာတဲ့အဲ့ဒါဘခုတ်မျိုးနယ်ထဲမှာရှိတယ်ဆရာတော်ပြီးခဲ့တဲ့နေ့ကမှသိတာဆရာတော်ဆိုရင်တော့အဲ့ဒီနာယောဂတတိစာရှာပြီးတော့ဆောင်ရတာပါအဲ့ရွာမတွေ့မိဘူးသတိမထားမိဘူးအဲ့ကလေးမျိုးကဆရာတော်ဘာလာအတိပေးတာအဲ့ဆရာတော်လည်းအဲ့နယ်မှာတော့ရဟန္တာတော်ဘာလို့ကိုထင်ရှားတယ်အနေနဲ့တအားကောင်းတယ်တရားလည်းပြတယ်ကြောက်ကူဆရာတော်လို့ခေါ်တယ်ကူထဲမှာနေသူကလာဆရာတော်လာပြီးတော့ရှ िख ိုးတာတပည့်တော်တဲ့ဆရာတော်စာအုပ်တွေဖတ်ပြီးတော့ခုတပည့်တော်တရားကျင့်အောင်လည်းမကပါဘူးတဲ့ရိတ်တာကြီးထောင်ပြီးတော့တရားစကားလည်းဖွင့်ပြီးတော့တဲ့အိုးနာကြိုးကန်ဒုက္ခတွေပါသူဆောင်းချောက်ထားတယ်အဲ့ဒါဆရာတော်တရားတွေစောက်ဖတ်လို့အဲ့ဆရာတော်တို့ခုတ်မှလည်းပဲနေယောဂတွေပါရှိတယ်ဗျာတဲ့ဆရာတော်သွားပြီးတော့ကိုကြီးပေါင်းဆိုလို့ဆရာတော်လိုက်ဆရာတော်နဲ့မတွေ့ဘူးတောင်းမှလမ်းမှာတောင်းစားတဲ့အသားမကြီးတော့သူကိုမကောင်းဘူးလေသူတို့ခေါ်ကားပေါ်တင်နေလိုက်ကြွားတွေ့သွားတယ်အဲ့ဆရာတော်တိန်1000စီနဲ့ငွေ3သိန်းဒီဒါပဲစိုက်ပြီးပြောချင်တာဒီလိုပါမြန်မာနိုင်ငံသားဘုန်းကြီးတွေပါဖြစ်တာနဲ့ဘုန်းကြီးရဲ့ဒီရွာလေးကိုပြီးခဲ့တဲ့နှစ်ကမှသိတယ်မြန်မာပြည်နဲ့မိုင်ပေါင်းထောင်ချီဝေးတော့နော်ဝေနိုင်ငံကပြည့်တဲ့လို့အဲ့ဒါခရစ်ယာန်မျိုးခရစ်ယာန်မိသားစုယောဂီတို့ရေအဲ့ဒီရွာမှာအခုအဝစီတစ်ဆက်တွင်းတူးပေးနေတာတိန်30ကျော်ကုန်ပါတယ်ရေကန်ကိုပြီးသွားရှိစမ်းသူတို့ဘယ်လောက်တော်လိုက်တယ်လေလို့သူတို့နဲ့ဘာသာလည်းမတူနိုင်ငံလည်းမတူလူမျိုးလည်းမတူဆွေမျိုးလည်းမတော်တော့ဘယ်ခုတ်ကူမျိုးနဲ့ခွန်နေနဲ့ရွာသူရွာသားတွေနော်ဝေနိုင်ငံလူတွေပြည်သားများထောက်ပံ့တာအကျိုးရောမရှိဘူးလားကုသိုလ်ရောမရဘူးလားရတယ်အားကြောင့်လည်းပဲသူတို့ဘာသာဝင်တွေကများတာအဲ့လိုလို့ဆိုအကျိုးရှိတဲ့နေရာဆိုတော့လှူခဲ့တဲ့ဟာလည်းနည်းနည်းပြပေးမယ်ကဲပဓာယိတမှတ်တမ်းကိုလည်းနည်းနည်းထိုးအောင်